ုတာအများကဝဋ္ဌဘကနိရောဓမထေအလောင်းရာဖြစ်တဲ့အမျိုးကောင်းသားစင်္တာမဏိလေးတောထဲမှာသွားအရုံတက်တဲ့အပိုင်းရောက်ပြီရောက်တော့ဥပိ္ပေဆရာလုပ်တဲ့ပုဂ္ဂိုလ်ကမထေကြီးကဘယ်လိုဖြစ်တယ်လဲစင်္တာမဏိကြီးဖြစ်တဲ့နေရာကိုလှမ်းပြီးကြည့်လိုက်တော့စင်္တာမဏိမတွေ့တော့သိသိနည်းနည်းလေးတော့ကြောင်းကြမှုကြီးဖြစ်တယ်ကြောင်းကြမှုဖြစ်တယ်လို့တော့ပြောရပါနော်ပူပန်နဲ့ဒေါမနတတရားသင်္ချာဖြစ်သွားတယ်လို့ဒီလိုတော့မပြောပါဘူးသင်္ခေတမှာကြောင်းကြမှုလေးဒီဒေါသနဲ့ရှင်နဲ့ကြောင်းကြမှုတော့မဟုတ်ပါဘူး။ဘာကြောင့်လဲ?မထေကြီးကအနန္တံတော်ကောင်းကြီးဖြစ်နေပါပြီထိုချင်းကမှနော်။မထေကြီးကိုယ်တိုင်ကအနန္တံပုဂ္ဂိုလ်ဖြစ်နေခြင်းကြောင့်အနန္တံတော်ကောင်းကအမိကိုမိကိုကဲ့ရဲ့နေရတဲ့ရှင်သာမဏေအတွက်ကလျာဏမိတ်္တလို့ခေါ်ဆိုအပ်တဲ့ပါဠိတန်နိစ္စဒေဝနာလို့ခေါ်ဆိုအပ်တဲ့မိကောင်းဆွေကောင်းသက်တံပတ်ကြီးဆက်ကြီးလို့ပြည်စုံနေပါလေ။ဒီတော့လှမ်းကြည့်လိုက်တဲ့အခါမတွေ့တော့မထေကြီးကဘယ်လိုစဉ်းစားသလဲမနုဿအခါတကိဟိဒီတော်ဝိတ္တိမနုဿအခါတကိဟိလူသားကိုစားကြကုန်တော်သူတော်ဒီကိတော်ဖန်စားအတ္တိဝိတ္တိဖြစ်ပေလိမ့်မယ်နည်းနည်းလေးစဉ်းစားကြည့်လူသားကိုစားတတ်တဲ့သူတွေကဖန်စားတာဖြစ်လိမ့်မယ်လို့ဒီလိုစိတ်နဲ့စဉ်းစားတယ်ဒီဖြစ်နေပတ်သက်ပြီးတော့နော်ဒီလောကဒကာကြီးတို့ကလာလျှောက်ပါတယ်ဒီလူသားစားတဲ့လူရင်းကြီးဆိုတာကတော့ရှင်းရှင်းကလည်းရှင်းခဲ့တယ်လို့ခုဖြစ်လဲရှင်းတယ်တော့ရှင်းနေမယ်လို့တော့ပြောလို့ရပါတယ်။မင်းဟုတ်သိဖို့သိရသိပြီးသာစားနေတဲ့ပုဂ္ဂိုလ်တွေလည်းရှိကြတယ်။အဲဒီပုဂ္ဂိုလ်နှစ်စားမှာတစ်စားကတန်ခါစားပြီးတော့တစ်စားကတန်ခါမစားဘူး။သိဟုတ်သိဖို့သိရပဲစားတယ်။ရေခဲပြင်မှာပဲနေတယ်။တဦးတွေကတော့အိမ်မောင်တန်ရေခဲပြင်မှာနေတဲ့ပုဂ္ဂိုလ်တွေပဲ။သူတို့ကတည့်ဟုတ်တည့်ဖို့တည့်မြင်ပဲစားပြီးတော့အသက်ရှိကြရေခဲပြင်မှာပဲနေတယ်။ဘလို့ဒီအသက်ရှိလဲလို့မင်းသူတို့အသက်တရားကျော်အထိရှိတဲ့ပုဂ္ဂိုလ်တွေတော့ခမင်းများရှိတယ်။တပတ်ကဟိုလူပုလေးတွေဖြစ်တဲ့ပိကနီနဲ့ပြီးနော်။ဒီလူမျိုးတွေကြတော့သူတို့ရေခဲပြင်မှာသူတို့ကနေတယ်။ဒါပေမဲ့သူတို့ကအသားတွေငါးတွေရှားခွေပြီးစံတော့ကြ။အဲဒီပုဂ္ဂိုလ်တွေကြတော့သက်တမ်းကိုကြည့်လိုက်ရင်နှစ်ပေါင်း40တွေကျော်တဲ့ပုဂ္ဂိုလ်အမှန်တန်နေတယ်လို့အဆုံးရှိတယ်နော်။ဒီတော့သေဝသဘုရေဟာတရားရည်အတွက်အဲ့တဲ့ရှင်စည်းတခုတော့ဖြစ်တယ်လို့ဖြစ်ပါတယ်နော်။ဒါဒီညမှာလူသားတွေကိုစားတတ်တဲ့လူတွေကဖမ်းယူပြီးဒီကိုရင်လေးစားတော့ဖြစ်ကောင်းဖြစ်နေတယ်လို့မထေကြီးကကြံစည်မိတယ်။ကြံစည်ပြီးတဲ့အချိန်ကမှသာမဏေကလည်းဘယ်လိုဖြစ်လာလဲ။သာမဏေရောအရိယရုဏဥဒ္ဓဘေတဝပတ္တိနာဥဒကင်းစတန္တကတင်းစအာဂေတဝအာဂမိသမဏေရောသမဏေတိအရိဉ္ဇတော၌အရုဏအရုံကိုဥဋ္ဌပိတဝတ္တစေပြီး၍ပါဠိနာသဘိဖြင့်ဥဒကင်းစာရေကို၎င်းတတကတိစ္စဓမ္ပုကို၎င်းခေတဝါယူခဲ့၍အာဂမိပြန်လာခဲ့လေသည်ကိုရင်လေးကြည့်လိုက်တော့ဇာတမအပေါ်မှာပြည့်စုံယူရအနေနဲ့ဝိဇ္ဇယတိကတက်ပြီးတော့ကြည်ညိုနေအရုံတက်တယ်ဆိုရင်ပဲသဘိနဲ့ရေကိုသဲဆောင်လာရင်ဘာဖြစ်လို့လဲလမ်းကြီးသွားတဲ့ရေအိုးဆိုတာတိတာမရှိပါဘူးနော်သဘိနဲ့ရေလေးသဲဆောင်လာပြီးတော့ဇာတမတဘူ3000ပို့ရအဲ့အတွက်နန္ဒေစောစောအိယာထမှာတဘူ3000ပို့ရအဲ့အတွက်လည်းတဘူတွေယူဆောင်ပြီးတော့လာခဲ့တယ်အဲ့ဒီအချိန်ကကြမ်းမှာမထေကြီးကလည်းကိုရင်မင်းပဲသွားနေလေကွယ်စသဖြင့်မင်းမဟာလကဘိက္ခုနံဒေဝိတေကောဥပါတိတောအသက်ရကြီးနေတဲ့ငါတို့လိုပုဂ္ဂိုလ်ကြီးတွေကိုသင်ဟာတောင်းတအင်းအင်းတန်းစီစေကုမှုတွေဖြစ်ပေါ်အောင်တည်လို့ပါလားဒီလိုအမိန့်ရှိတယ်သင်ခြင်းမှုဖြစ်တယ်လို့မဆိုလိုပါဘူးနော်လူသားဇတ်တတ်တဲ့ပုဂ္ဂိုလ်တွေကဒီကိုရင်စသွားလေသလားစသဖြင့်ဒီလိုကြံစီစေကုမှုလေးတွေကိုဖြစ်ပေါ်စေအောင်သင်ကပြုလုပ်နေတာကိုပြီးတော့ဘာပြောလဲဒန္တကမ္မအာဟာရဒန္တကမ္မတန်ထားခြင်းအမှုကိုအာဟာရဆောင်ပြီးတော့ကိုရင်ကဆရာသမားပဉ္စပြီမှသွားရတဲ့ထုံးရှိပါတယ်ဒါကတော့အထုသဖြင့်ကြွားရင်းသွားတဲ့အပိုင်းကြောင်းအပြင်ထွက်တဲ့အပိုင်းဇာတမကိုပဉ္စပြီမှကြွားရင်းသွားခွင့်ရှိတယ်ကြောင်းဝင်အပြင်ထွက်ခွင့်ရှိတယ်အခုဟာကြောင်းဝင်လည်းမဟုတ်ဘူးတော်တယ်နော်တော်တယ်ပြည်နေတဲ့အချိန်ကကြတော့ရှင်သာမဏေကဇာတမကိုလည်းမပဉ္စရဲမပဉ္စပဲနဲ့သူကအရုံကြွားနဲ့နီးတဲ့နေရာမှာသူကအရုံတက်တဲ့အလေးတာမရှိခဲ့ဘူးမရှိတော့ကြွားနဲ့ဝေးပွားတဲ့
အလံ900ဝိကွက်တဲ့နေရာမှာတော်ရမှာတော့ပြီးသူကအရုံတက်တယ်။အရုံတက်ပြီးပြန်လာတဲ့အချိန်ကမှခုနကဥပိ္ပေဆရာတော်ကြီးကအသက်ရကြီးနေငါတို့လိုပုဂ္ဂိုလ်တွေကိုသင်ဟာတောင်းတအီဉာဏ်ကြီးသိကုမှုတွေဖြစ်ပေါ်စေတဲ့ပုဂ္ဂိုလ်ပဲသင်တန်ထမ်းရမယ်ဆိုပြီးတံပေးဖို့သက္ကအမိတ်ရှိတယ်။ခုနေဒီလက်ရှင်တွေဘုန်းကြီးကမြန်တန်ထမ်းရမယ်တန်ထမ်းရမယ်ဒီလက်ရှင်တွေတံပေးမယ်ဆိုရင်ဘယ်လိုနေမလဲ။ဟမ်အဲ့ဒါပဲသူကဂွင်လေးရဲ့စိတ်ထားပေါ့သူတော်ကောင်းများဟာငင်းရွေးခြင်းအခါတည်းကဒီလိုဝင်ကောင်းတဲ့စိတ်ထားလေးဒါဘုန်းကြီးဟိုဒီမျိုးလုံးလို့ပြောနေတာပါဂွင်လေးကဘယ်လိုပြောလဲအဟာရိတာမိဗန္ဒီဗန္ဒီရှင်ပြအဟာရိတာမိတာတာပြန်မှုကိုဆောင်ယူပါမယ်တပည့်တော်မလုပ်နိုင်ဘူးရှင်ပြတပည့်တော်လာရှိမင်းနဲ့ဟောဒီပုံစံမျိုးပြောတာမပြောဘူးသိတော်သူတော်ကောင်းတို့ရဲ့စိတ်ထားရသူကရှင်သမန်ပြောလိုက်ပြီဆိုတာနဲ့ပြပြဖို့ပဲဘာမှတခွန်းပြန်ပြောနေကြအောင်မရှိဘူးဆရာတော်အညံ့ထားလိုက်ဟောဒီပုံစံမျိုးပဲရှိလားမရှိပါဘူးသူတော်ကောင်းတို့ရဲ့စိတ်ထားကအများအားကြောက်ထားတယ်ဆရာတော်မကောက်ထားဘူးနှစ်ဦးမှတဦးကတည်းကကောက်လိုက်သို့မဟုတ်နှစ်ဦးလုံးကောက်လိုက်မယ်ဆိုလို့ရှိရင်လည်းဖြစ်ပြီရပါအောင်လားမင်းရတော့တူကဖြောင့်တယ်တူကကောက်မယ်ဆိုလိုက်တာဘာမှမဖြစ်ဘူးသိဘူးသိကြီးမကြီးကြဘူးနှစ်ဦးလုံးဖြောင့်နေပြီဆိုရင်လည်းညည်းစရာအကြောင်းရှိအောင်မလားမရှိတော့ဘူးဒီမှာတော်တော်ကောင်းနေသိဖြောင့်ရတယ်ခုမင်းတန်ဖမ်းရမယ်လို့ဇေရောဘက်ကနေအမိတ်ရှိလိုက်တယ်ဇေရောဘက်ကအမိတ်ရှိတဲ့အပိုင်းလေးမှလည်းတပည့်ဘက်ကလည်းဘာပြောလဲအရှင်ဘုရားတပည့်တော်ထားတဲ့ဒဏ်ကိုဆောင်ယူပါမယ်ဘုရားဖြောင့်စင်းနော်ဒါကတပည့်ဘက်ကဖြောင်းစင်းပုံပဲ။ဇာဘက်ကလည်းပြန်ပြီးဖြောင်းစင်းတဲ့အပိုင်းလေးနောက်ပိုင်းလာလိုက်မယ်နော်။ဒီတော့ဘာလို့လဲ။သေရောမူခံတော်ဝိတဝါသီရံပါရုပိ။သေရောမထေရှိတိမူခံခံတွင်းကိုတော်ဝိတဝါဖြစ်ကြောပြီးပြီ။ဝံမူခံတော်ဝိတဝါမျက်နှာတည်ပြီးပြီ။သီရံတငံကိုပါရုပိကြောင့်တော်မူခဲ့လေသည်။ကိုင်းလေးဆက်ကတဲ့တပူရိဝါမျက်နှာတည်ယူဆောင်လာတဲ့ရေးဖြစ်မျက်နှာတည်ပတ်တော်ကျင်းပြီးတော့တငန်းယုံပြီနော်တငန်းယုံပြီးတော့ဆရာတပည့်နှစ်ပါးတော့မလုပ်ကြတယ်ဥပ္ပဘီမလုပ်တာနာဝတ္တနာဌာနာအာဂမန်တို့ဥပ္ပဘီဆရာတပည့်နှစ်ပါးတို့ဒီလည်းပဲမလုပ်တာနာလူတယကတယကမတို့ဝတ္တနာဌာနာနိယအယတို့အာဂမန်တို့သံဃံကြွတော်မူကြလေကုန်ကြီးသံဃံဝင်သွားကြပြီဆရာတပည့်နှစ်ပါးသံဃာဝင်သွားတဲ့အချိန်ခါကျတော့တရားတော်မကြီးကမလုပ်တလေမလုပ်တာပြီအတ္တနောပရိဘောဂံကန္တမူလဖလပဏ္ဏအတ္တံဆိုမလုပ်တာပြီလူဒယကဒယကမတို့ကလည်းပဲအတ္တနောမိမိပရိဘောဂံအသုံးဆုံးဖြစ်သောကန္တမူလဖလပဏ္ဏဒောသိမြေသစ်ဥသိဖို့သည်သည်သိရွက်ကိုအတ္တတို့ပင်လူကြလေကုန်ပြီတရားတော်မကြီးပြုတဲ့ပြီးချင်းကြည့်လိုက်နော်ပါရီပါလေကန္တရသစ်ဖို့ဒီနသစ်ဥပဲဥတို့လုံးမြဥတို့လုံးသစ်ဥတို့နော်တတိယဒီသစ်ဥတွေပါတယ်မူလအမြစ်တွေလည်းပါတယ်ပဲမြစ်တို့လို့နော်ဖလက်အသီးတွေပါတယ်ပဏ္ဏအရွက်တွေပါတယ်ဝတ္တဇ္ဇာမြန်ပါလားဟမ်ဟုတ်ကဲ့လားဟမ်အဲ့ဒါဒီတော့သိရင်သိဖို့သိဖို့လေးတွေတတိယဝလံလေးတွေသိရခလေးတွေလှူရမ်းကြတယ်။တို့ဒီလိုလှူရကောင်းလားဆိုတဲ့စိတ်ကောရှိတာမရှိကြဘူးရှိကြဘူး။ဒီလောက်ဟာလေးဒီသင်္ခါမရတာကပဲအမှန်တန်သူတို့အပေါ်ဝန်တတ်နေပါပြီနော်။ကဲရလာလိုက်တဲ့အချိန်ကကြတော့ဘာလုပ်ကြလဲ။ခြေတော်ပြီပြိကုံစိတ်တော်ဝိထာရအာဂမတိသီရောပိမထေရကြီးဒီလည်းပဲပြိပုံစိတ်တော်ဖုံးပေသုံးဆောင်တော်မူပြီးပဲဝိဟာရံကြောင့်အတွင်သောဝိဟာရံကြောင့်သောအာဂမတိပြန်ကြတော်မူခဲ့လေသည်။ယံကြီးတဲ့အာဟာရဖုံးပေသုံးဆောင်ပြီးတော့မထေရကြီးကကြောင်းပြန်ကြပြီ။ဝိဉ္စိကတော့သာမဏေရောဥဒကံအဟရိတဝပါတိတော်ဝါမိပတ္တိတိအာဟာ။ကြောင်းရောက်တဲ့အချိန်ကရှင်သာမဏေလေးကနော်။ဘာပြောလဲ။ရေကိုသူကပထမထမ်းလိုက်တယ်ရည်ရည်သိဆောင်လာပြီတဲ့ကဗတ္တိရှင်ဖျားဗတ္တိခြေတော်ကိုတော်ဝါမိသိကြောပါအံတပည့်တော်ခြေစိတ်ပြည့်နေဗျာဆိုပြီးရည်ရည်ထမ်းလာပြီတော့ခြေစိတ်ပြည့်သာမဏေရတော်ရတ္တိကိုဟိန်ကတော့အမှန်ကဝိတ္တကဥပ္ပါဒိတိသာမဏေရသာမဏေတွင်တင်ဒီရတ္တိညံ့ခါနဲ့ကိုရင်ပဲရတော်ကတော့သောခဲ့လေသည်နိအမှန်ကငါတို့ဤတန်တန်၌ဝိတ္တကံကြံစည်စေကိုမှုဝိတ္တကိုဥပ္ပါဒိတိဖြစ်ပေါ်စေခဲ့လေပြီ
သိညာတုံးကပဲသွားတယ်ငါတို့ရဲ့တန်တမှန်ကြံစည်စိတ်ကုမှုဝိတ္တကိုသင်ဖြစ်ပေါ်စေခဲ့တယ်ဆိုပြီးတော့မထေရကြီးကအမိတ်ရှိပြီရှင်းစင်းမယ်ဆိုတာကိုလက်မခံလို့ဉာဏ်ပေးမလို့နော်ဗန္ဒီကမန္တိမေအရုဏာနာဥဋ္ဌာပိတာပုဗ္ဗအရုဏအရုဏုံဌာပနာထာယရိညာအာဂိစေဗန္ဒီရှင်ဖျားမေဖျားတပီတော်အဖို့ကမန္တေယွာနီယွာနီကြောင့်၌အရုဏအရုံကိုနာဥထာပိတပုဗ္ဗမထခဲ့စေမထခဲ့သဘုပါအရုဏုထပနာထာယအရုဏုထပနာထာယအရုံတအံသောအကျိုးကအရိညာတော်အတွင်းသို့အခင်စိန်သွားခဲ့ပါပြီဤတိဤသောအာဟလျောက်ထားလေ၏တပီတော်ဟာဗျာစင်တာမင်းဖြစ်တဲ့နေ့ကစပြီးတော့ယွာနီကြောင့်မှတခါမှအရုံမတက်ခဲ့ဘူးပါဘူးဒါကြောင့်ယွာနီကြောင့်မှလွတ်တဲ့အရင်းငယ်ကဒုတင်မြောက်တဲ့နေရာမှာအရုံတက်ဖို့ရန်အတွက်ရည်ရွယ်ပြီးတပြီတော့တော်တဲ့သွားပါရဲ့ဗျာဆိုပြီးတော့ပြန်ပြီးဖျောက်ထားအဲဒီခါကျတော့မထေကြီးကဗာမေးရှိလေသာမဏေရဏတုံ့ချန်တဏ္ဍကမအလို့သီကအမကမေဝအလို့သီကံသာမဏေရသာမဏေတုံမကံဒုံရှံတဲ့အာတနာကမ္မတန်ထားခြင်းအမှုတင်နာအနုသီကမ္မလျောက်ဘပေအမကမေဝငါတို့အာတာလျင်တန်ထားကမ္မတန်ထားခြင်းအမှုတင်အနုသီကမ္မလျောက်ဘပါပေ၏ဟောအကြောင်းစုံသိလိုက်တဲ့အချိန်ခါကျတော့ဘာပြောလဲသာမဏေကွင်းမင်းတန်ထားဖို့ရန်တော့မတော်ဘူးကငါပဲတန်ထားရမယ်လို့ပြန်ပြီးတော့အမိန့်ရှိဘာဖြစ်လို့လဲအလုံးကိုသိရင်အလုံးကိုပဲခွင့်လွှတ်နိုင်ပါတယ်ဒီစကားလေးဖတ်မိကြတယ်ဟွခွင့်လွှတ်နိုင်တဲ့စိတ်ထားဆိုတာတော်တော်ကောင်းမှရှိရသလားမရှိရဘူးလားရှိတယ်သူအမှန်တည်းတော့ဘာဖြစ်လို့ငါမှမင်းဓမ္မထမ်းနေဘူးငါပဲတန်ထမ်းနေတယ်လို့ဘာကြောင့်ပြောရလဲမိမိရဲ့တပည့်ဟာဘယ်လိုပုံကိုဖြစ်တယ်ဆိုတာကိုကြက်ကြက်နဲ့မလေးလာခဲ့ဘူးဒါကအကြောင်းတစ်ခုနောက်တစ်ခုကမိမိရဲ့တပည့်အကြောင်းကိုသိခဲ့ရင်လဲငါတပည့်ဒီယောနီးရဲ့နေရာမှာဘယ်တော့မှအရုံမတက်ဘူးဆိုတာကြိုတင်သိပြီးမိမိကယောမနီးတဲ့နေရာမှာအရင်းချင်းကြိုတင်မြောက်တဲ့နေရာမှာမိမိကိုယ်တိုင်ကဥဆောင်ပြီးတော့အရုံတက်တယ်အခုတော့အဲ့ဒီအချက်ကိုသူပြုလုပ်သလားမပြုလုပ်မိဘူးဒါကြောင့်ကိုရင်မှဓမ္မနဲ့မဟုတ်သူ့မှာပဲတန်ထမ်းတယ်လို့မထင်ကြီးကပြန်ပြီးတော့အမိန့်ရှိတယ်ဇာတမဖြစ်ပြီးတော့အပေါ်စည်းနဲ့တစ်ဖက်စည်းနဲ့အနေယူတဲ့ပုံစံဟုတ်သလားသူတော်ကောင်းဆိုရင်အဲ့ဒီစိတ်ထားရှိရလားဘယ်နဲ့တော့တရားကြီးတွေလူမကြီးတွေရှိရမလားမရှိရဘူးလောကမှာအပေါ်စည်းနေတယ်ဆိုတာကတော်တော်ခက်တယ်တော်တော်ခက်တယ်ဆိုတော့မင်းကတော့ကြားရကြည့်ပေါ့ဟုတ်တယ်မလားအပေါ်စည်းကနေလာတော့မင်းကတော့ကြားဘောကရောက်ပြန်တော့လေသူကအပေါ်စည်းကပဲမနေချင်ဘူးလားဟမ်ဟုတ်နေချင်တယ်ဆိုတော့ဖြင်းဖြင်းဖြူဖို့ကြတာတော့မသိဘူးနော်ကဲသူကတော်တော်လေးတော့ဖြစ်တယ်။ဒါကြောင့်ဒီစိတ်ချမ်းလေးတွေကိုသူတော်ကောင်းဆိုတာကဘာလို့ပါလဲ။ဖေရှင်းပြရတယ်။မိမိတို့သူတော်ကောင်းဖြစ်လာပြီသူတော်ကောင်းကျင့်ဖို့ပฏิบัติကိုကျင့်တော်မူဆိုရင်သူတော်ကောင်းစိတ်ချကလေးတွေကိုတချင်းချင်းမွေးဖြူပေးရတယ်။ဒါမှသာစိတ်ဓပရိယောဒပနံဣဒံဗုဒ္ဓနာသာသနာဟောဒီညမှာဆင်းဖို့ကြီးဖြစ်ကြတယ်တွေ့လား။ဟမ်သဗ္ဗပပတအာဂရဏကုသလသုဘသမ္မတသစိတပရိယောတပနံဣဒံဗုဒ္ဓနာသာသနာဟောသဗ္ဗပပတအာဂရဏမကောင်းမှုဟုသမျှဘာပဲဖြစ်ဖြစ်အကုန်လုံးဘာဖြစ်ရမလဲလောက်ရမလားမလောက်ရဘူးဒေါသဖြစ်ရမလားမဖြစ်ရဘူးလောဘဖြစ်ရမလားမဖြစ်ရဘူးမာနရင်ဖြစ်ရမလားမဖြစ်ရဘူးကုသတမနာလိုတဲ့စိတ်ဓာတ်ရင်ဖြစ်ရမလားမဖြစ်ရဘူးဟန်ကြတယ်အဖြေရရတယ်တော်ဟန်ကြတယ်နော်အဖြေရကတော့တော်ဟန်ကြတယ်ဟုတ်လားကဲလိုက်လာကြသလားလို့ဘုန်းကြီးကထပ်ဆင်းပြီးမေးလိုက်ရင်လည်းလို့ပြင်မယ်ဟမ်ဟေးလိုက်လာတယ်ဆိုရင်တော့တာလူပဲတာလူပဲဘုန်းကြီးကတော့မလိုက်လာဘူးထင်လို့မေးလိုက်တော့နော်ဒီလိုဆိုရင်ဘုန်းကြီးဒဏ်ထမ်းရမယ်ကြာဟမ်ဘယ်နဲ့တော့ဘုန်းကြီးလည်းဒဏ်ထမ်းနေရပါဟမ်ကိုယ်တို့အများနဲ့စုပေါင်းနေတိုင်းနဲ့အပိုင်းလေးတွေမှာအဲ့ဒါသိရေးကြီးတယ်ဒီသိထားလေးနော်မကောင်းမှုဟူသမျှကိုငါဘယ်တော့မှမပြုတ်ပါဘူးလို့မပြုတ်ဘူးဆိုတဲ့ဒီသိတဲ့သိတဲ့ကလေးကိုမိမိတို့စိတ်ကိုဖြူစင်အောင်တာပြုတ်ရင်ကြောင်းလေးလှုပ်ပြရဲဟိုဘုံဝင်နေနေပြောရင်လည်းနည်းနည်းရိုင်းနေလို့တော့မထင်နဲ့ပေါ့မိမိတို့ကကိုတုံးလုံးမွေးလာတဲ့လူသားတွေပါဟုတ်တယ်မလား
မေကမွေးလိုက်တဲ့ကအဝဇန်းနဲ့တက်ပြီးမွေးပြလိုက်တာမဟုတ်ဘူးဒါပေမဲ့မတော်တဲ့အခါကျတော့မလုပ်ရလဲအဝဇန်းပြင်းစင်မွန်းမှန်မှုဆိုတာမလုပ်ရဘူးလားလုပ်ရဒီတိုင်းနဲ့မိမိတို့ရဲ့စိတ်ဓာတ်ကကိုတုံးလုံးသမားတွေပါဟုတ်တယ်မလားဒီကိုတုံးလုံးသမားတွေမှာမတင့်တဲ့တဲ့ဒီစိတ်ဓာတ်တွေကိုတင့်တဲ့တော့အောင်မိမိတို့ဘက်ကမလုပ်ရမလဲပြုတ်ပြင်းပြောင်းလဲပြစ်တတ်ဖို့မလုပ်ဘူးလားကြိုးရမိမိတိုင်းဖော်မိတဲ့အတိုင်းပဲထားမယ်ဆိုရင်ဒီစိတ်ဓာတ်တွေကြီးပွားမှုတိုးတက်မှုဖြစ်နိုင်မလားဖြစ်နိုင်ဘူးဒါနည်းတတိပြုလို့ရတယ်သဗ္ဗပါပတ္တအကရဏမကောင်းမှုဟူသမျှကိုမလုပ်ပါနဲ့ဒါဘုရားရဲ့အဆုံးပါပဲကုသလသုပ္ပသံဃာကုသိုလ်တရားအလုံးကိုပြည့်စုံအောင်ဖြည့်ပူပါသစိတ်ဓာတ်ပရိယောဓဗ္ဗနာမိမိတို့ရဲ့စိတ်ချမ်းလေးကိုဖြူစင်ဖြောင်းစင်အောင်ကြိုးစားပါစိတ်ဓာတ်ဒီကိုဖြူစင်ဖြောင်းစင်အောင်ကြိုးစားရတဲ့ဆိုတာကပြောတာလေလို့ပြီးတော့သဗ္ဗဘာဝတအကရဏမကောင်းမှုဟူသမျှကိုမပြုနဲ့ဒါဟာစိတ်ဓာတ်ဖြူစင်အောင်ပြုလုပ်နေတဲ့လုပ်ငန်းပဲမကောင်းမှုဟူသမျှကိုမပြုရဘူးဆိုတာကဘယ်လိုမပြုရမလဲလို့မြင်တော့ကုသလသုပ္ပသံဃာကုသိုလ်တရားအလုံးကိုပြည့်စုံအောင်သာဖြစ်ခြင်းဒီပါထိုခြင်းကမှာကုသိုလ်နဲ့အကုသိုလ်တွေထိတဲ့ဆန့်ကျင်ပဲဖြစ်တဲ့အတွက်ကုသိုလ်ဖြစ်နေတဲ့အခြင်းကမှာအကုသိုလ်ဖြစ်ခွင့်ရမလားမရဘူးကုသိုလ်တရားတွေကိုစက်တဲ့ဖြစ်အောင်ကြိုးစားလိုက်ရင်ကုသိုလ်တရားတွေကအကောင်းလာတဲ့အချိန်ကမှဒီကုသိုလ်တရားဒီအကုသိုလ်ကိုပယ်နိုင်တဲ့စွမ်းအားပေါ်လာတယ်။ဒါစိတ်ဓာတ်ကိုပြုပြင်ကြောင်းပြောင်းလဲပေးတာပဲ။ဘလောက်ဒီပယ်နိုင်မလဲလို့မဲလို့ချင်းဒီကုသိုလ်တွေကအကယ်၍များသောတပတ္တိမဲ့ညာ၊ပင်္ဂတဂါမိမဲ့ညာ၊အနာဂါမိမဲ့ညာ၊ပရဟန္တမဲ့ညာဆိုတဲ့ဒီလိုမဲ့ညာကုသိုလ်မျိုးသာဖြစ်ခဲ့မယ်ဆိုရင်ကိလေသာအငြင်းကြီးမှန်သမျှကိုနောက်ထပ်တဖန်ဒီယုံနာတန်တဲ့အစင်မှာဘယ်တော့မှမဖြစ်အောင်အကျွတ်မဲ့ပယ်တတ်နိုင်တဲ့စွမ်းအားအသည့်ဖြစ်ပေါ်လာမယ်ဒါကြောင့်ကုသိုလ်တွေကိုအကျဉ်းချုပ်ပြီးပြောမယ်ဆိုရင်သီလကုသိုလ်သမာဓိကုသိုလ်ပညာကုသိုလ်ဆိုပြီးတော့ကျင့်စဉ်ပဲနှစ်ခုထွက်တယ်သုံးခုသီလကျင့်စဉ်ကိုတကယ်လက်တွေ့ကျင့်ပါတကယ်လက်တွေ့အကျိုးရှိသမာဓိကျင့်စဉ်ကိုတကယ်လက်တွေ့ကျင့်ပါတကယ်လက်တွေ့အကျိုးရှိပါပညာကျင့်စဉ်ကိုတကယ်လက်တွေ့ကျင့်ပါတကယ်လက်တွေ့အကျိုးမရှိဘူးလားရှိပါတယ်ဘုရားရှင်ရဲ့တရားတွေကကိလေသာအငြိကြီးဟူသမျှကိုဖြူစင်စေနိုင်တဲ့သွားအားအပြည့်အဝရှိပါလေ။အဲဒီလိုဖြူစင်စေနိုင်တဲ့စိတ်ဓာတ်ကလေးကြီးအပြည့်အဝရှိအောင်မလုပ်ရမယ်။သီလနဲ့စင်ကြောတုတ်တင်ရမယ်ကိလေသာတွေကိုသီလနဲ့စင်ကြောတုတ်တင်ပေးပါ။ဘယ်လိုစင်ကြောလဲ။ဟောသူ့တည်းမတတ်ရဘူးကျောင်းရမယ်ဆိုရင်ကျောင်းလိုက်ပေါ့။သူ့ပစ္စည်းမတရားမယူပါဘူးဆိုရင်မယူနဲ့ပေါ့ကျောင်းလိုက်ပေါ့။သူတို့များမပြည့်စည်ရဘူးဆိုရင်မပြည့်စည်ဖဲကြောင်းလိုက်ပေါ့ဒါသီလနဲ့ဖြစ်ကျော်သုတ်တင်ပြီလားပဲသူတဲ့တတ်ခြင်းနဲ့စိတ်သာသူတဲ့တတ်ခြင်းနဲ့စိတ်သာသူပြည့်စည်မတရားယူခြင်းနဲ့စိတ်သာသူတို့များပြည့်စည်လို့တဲ့စိတ်သာဒီအငြင်းကြီးတွေကိုသီလနည်းဟုဆိုရေးဖြစ်ဖြစ်ကျော်သုတ်တင်ပြလိုက်တာပဲမူသားမပြောနေဆိုရင်ဘာလုပ်ရမလဲဟမ်မပြောပဲကြောင်းလိုက်ပေါ့သိဉ္ဉံကက်လားမင်းကြီးကျုပ်တို့ကတော့ဗျာမူတော့ကတော့မှမပြတ်တတ်ဘူးကျုပ်တို့ကအမှန်ပြောတာဟုတ်ကောဟုတ်လားဟမ်ဟုတ်ပါတယ်အင်းရေဟုတ်ရင်ကြည့်တာပဲနော်မူသားကသူကမပြောပါနဲ့ဆိုရင်မပြောဖိတ်ဆောင်လိုက်ဒါသိခက်တဲ့အလုပ်မဟုတ်ပါဘူးဘုန်းတိုက်တဲ့ဇာကဒီကဟိုဖို့ဟိုကဒီဖို့ပုဂ္ဂိုလ်နှစ်ဦးရှင်းရှင်းတရားကွဲပြားစီတတ်တဲ့ဇာကမျိုးမပြောနဲ့လို့ပြောရင်ဘာလို့ရမလဲကျောင်းလိုက်ပေါ့သိခက်သလားမခက်ပါဘူးဒါစိတ်ကြောနေတာပဲမိမိရဲ့စိတ်ကလေးမှဖြစ်ပေါ်လာတဲ့အငြင်းကြီးတွေကိုစိတ်ကြောထုတ်နေတာပဲဉာဏ်နဲ့တဲ့စကားတွေမပြောနဲ့ဆိုရင်မပြောပဲကျောင်းလိုက်ပေါ့ဗိမျက်နဲ့တဲ့စကားတွေမပြောနဲ့ဆိုရင်မပြောပဲကျောင်းလိုက်ပေါ့ကျောင်းလိုက်လို့ချင်းဒါသီလနဲ့စိတ်ကြောထုတ်နေတာပဲနော်အဲဒါသီလနဲ့စိတ်ကြောထုတ်ရမယ်ဉာဏ်မှာသီလနဲ့စိတ်ကြောထုတ်တဲ့သမာဓိနဲ့စိတ်ကြောထုတ်ရမယ်အပိုင်မမီးလို့ရစိတ်ကြောကိုသမာဓိနဲ့စိတ်ကြောထုတ်တယ်အနဗနာပွားတယ်ဓကမထံပွားတယ်ကတိုင်းကြီးကိုပွားတယ်စသဖြင့်သမာဓိထုံးတဲ့လုပ်ငန်းရတဲ့မှာသမာဓိနဲ့ဖြည့်ကျော်နေမေတ္တာဇာနေဝင်စားတယ်ကရုဏာဇာနေဝင်စားတယ်မုဒိတာဇာနေဝင်စားတယ်ဥပက္ခဇာနေဝင်စားတယ်ဓမ္မစိုးတရားတွေပွားပြီးတော့မိမိတို့ရဲ့စိတ်ဓာတ်ကိုဖြည့်စင်အောင်မိမိတို့ကြိုးစားရင်လည်းမရဘူးလားရပါတယ်ဒါကသမာဓိပိုင်းပဲပညာပိုင်းရောက်လာလို့ရှိရင်ယုတ်ဒီနန္ဒီသိသိအကြောင်းတရားကြိုးတရားသိသိပြီးအကြောင်းတရားနေတဲ့ကယုတ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်းတင်းပြီးတော့ဝိပဿနာကျူဒါဟာလေမိမိရဲ့စိတ်ဓာတ်ကလေးကိုသူစင်အောင်စိတ်ကြောတုတ်တင်နေတဲ့လုပ်ငန်းကြီးပါနော်။ဘုရားရှင်အပြည့်အကင်းဆုံးအကောင်းဆုံးလုပ်ငန်းရပ်ပြီပါ။ဒီလေသာကင်းစင်အောင်ပြုလုပ်တဲ့နေရာမှာအကောင်းဆုံးလက်နဲ့သုံးခုပဲ။ဘာလဲလဲလဲ။သီလဆိုတဲ့လက်နဲ့၊သမာဓိဆိုတဲ့လက်နဲ့၊ပညာဆိုတဲ့လက်နဲ့
အဲ့ဒီလက်နဲ့ကြည့်တွေကိုအတုံးချလိုက်ရင်ဘာဖြစ်မလဲသစိတ်တပရိယောတပနံဧတံဗုဒ္ဓနာသာသနံဟောမိမိတို့ရဲ့စိတ်ကိုအရဏတခုရင်းစဉ်အနဲ့ဖြည့်ပြုတ်ဖြူစင်အောင်စိတ်ကြောသုတ်တင်နှိုင်တဲ့အဆင့်အထိကုမသွားဘူးလားကုသွားပြီနော်အရဏတခုဆိုတာကခုနကအရတမေရဲ့အဆုံးမှာပေါ်တဲ့အကျိုးတရားပါအရဏတမေရောက်တဲ့နေ့တပြေနေ့တည်းကိလေသာအတောကအကုန်လုံးကုန်သွားပြီအရဏတခုရောက်တော့အငြင်းကြီးငြိမ့်သွားတယ်အရဟံတခုနဲ့စိတ်ကိုထိုးတော်ကောင်းဟာကိလေသာအငြိမ့်ချင်းမှန်သမျှကိုအလုံးစိတ်ကြောပြီးဖြစ်တယ်။စိတ်ကြောပြီးဖြစ်ရင်ဒီလိုစိတ်ကြောနိုင်တဲ့လုပ်ငန်းခွင်ကိုပြုကျင့်လိုက်နိုင်တဲ့အဆုံးမှာပါတယ်။ဧတံဗုဒ္ဓနာသာသနံ။ခြင်းကပါလို့တသုမကပွင့်ပေါ်တော်မူကြပြီးတဲ့ဘုရားအဆူဆူသောဘုရားရှင်တို့ရဲ့အဆုံးမှာဖြစ်တယ်။ခုဒီနေ့တရားနာနေတဲ့ပရိသတ်တွေ၊တရားဟောနေတဲ့ပုဂ္ဂိုလ်တွေအလုံးဟာဘုရားရှင်ရဲ့အဆုံးအမကိုလိုက်နာမယ်ဆိုတဲ့ဥတည်ချက်ဖြင့်ဒီဌာနကိုရောက်နေတဲ့ပုဂ္ဂိုလ်ကြီးညတ်ကြပါလေနော်ဘုရားရှင်တို့ရဲ့အဆုံးအမကိုလိုက်နာမယ်ဆိုလို့ရှိရင်ဘုရားရှင်တို့ရဲ့အဆုံးအမလေးကိုအချင်းချုပ်လိုက်တော့အဲ့ဒီ၃ခုပဲနော်နံပါတ်၁ကပါလေမကောင်းမှုဟူသမျှကိုမလုပ်ပါနဲ့ဒါလွတ်လပ်လိမ့်နံပါတ်၂ကကုသိုလ်တရားအလုံးကိုပြည့်စုံအောင်ကြိုးစားအထောက်ပါနံပါတ်၃ကမိမိတို့ရဲ့စိတ်ကိုဖြူစင်အောင်စိတ်ကြောသုတ်တင်ပါ။ဤလနဲ့စိတ်ကြောသုတ်တင်ပါ၊တမာတိနဲ့စိတ်ကြောသုတ်တင်ပါ၊ပညာနဲ့စိတ်ကြောသုတ်တင်ပါ။အဲဒီလိုစိတ်ကြောသုတ်တင်မယ်ဆိုရင်ဘုရားရှင်တို့ရဲ့အဆုံးအမကိုလိုက်လာပြုကျင့်နေပြီးညီတယ်။စိတ်ဓာတ်ကိုဒါပါလို့ကြလဲပြုကျင့်ကြောင်းလည်းပေးတာပဲနော်။မိမိတို့ကကိုယ်တုံးလုံးတမာတိဖြစ်သွားဒီကိုယ်တုံးလုံးအတိုင်းမဲ့ထားမယ်ဆိုရင်ဒီစိတ်ဓာတ်ကိုရိုင်းမနေဘူးလား။ရိုင်း။ရင်ကျင့်သွားအောင်ဆိုလို့ရှိရင်ဘာလုပ်ရမလဲ။ပြုကျင့်ကြောင်းလည်းရည်လုပ်ပြရပါတယ်အဲဒီတော့ဒီပြည်ပြင်ပြောင်းလဲရင်မလုံနိုင်တယ်မြမိမိဒီသံဃာဝဲဩကမှလွတ်မြောက်နိုင်တဲ့သောအားကိုရှိမလားမရှိဘူးခုဒီနေရာမှာကြည့်တော်ကောင်းနေတာတဦးနဲ့တဦးဒီမှာဆရာနဲ့တစ်ပတ်နှစ်ဦးပဲရှိပါတယ်တော်ထဲမှာခေတ်ကာလကြည့်လိုက်ရင်လည်းဝိပ္ပတိကာလဖြစ်နေတယ်နော်ခေတ်ပြင်ကြီးထဲမှာဆရာတစ်ပတ်နှစ်ဦးတော်ထဲမှာတော့ပြီးသုံးနေကြတာသုံးနေတဲ့အချိန်ကမှဆရာလုပ်တဲ့ပုဂ္ဂိုလ်ကမင်းဉာဏ်ထားရမယ်ဆိုပြီးတော့ပြောလိုက်တဲ့အခါတပည့်လုပ်တဲ့ပုဂ္ဂိုလ်ကလည်းမထားဘူးဆိုတဲ့စိတ်ထားမထမ်းဘူးဓမ္မထမ်းနိုင်ဘူးဆိုပြီးပြန်ပြီးပက်တဲ့စိတ်ထားရှိတာမရှိဘူးမရှိတော့အကျိုးအကြောင်းကိုမင်းများလိုက်တဲ့အချိန်ခါမှာရှင်သာမဏေဘက်ကလည်းအမှန်အတိုင်းပြင်ပြထရောက်ထားလိုက်တယ်အရှင်ပြတတိယကမှန်းနေအရှင်ပြကမှားနေတာတတိယတော့ဒီလိုမလုပ်နိုင်ဘူးဒီလိုအပြောမျိုးကိုရှိတာမရှိဘူးသူတော်ဟုတ်ခရတာတူးနဲ့တူးစိတ်ကလေးနည်းနည်းလေးကြည့်လိုက်တော့မပြောကောင်းဘူးမပြောလဲမပြောသင့်ဘူးမပြောလဲမပြောနိုင်ပါဘူးနော်ဒီတော့ဇာဘက်ကလည်းဒီခါအကျိုးအကြောင်းအစုံအလင်းအကုန်သိလိုက်ရတော့ဘာဖြစ်လဲသာမဏေရဏတုံးချာတန်တကမအနုသွိကအမကမေဝအနုသွိကသာမဏေရသာမဏေတုံးချာသင်အတန်တကမတန်ထာခြင်းအမှုတိနအနုသွိကမလျောက်ပတ်ပါအမကမေဝငါတို့အတားနှင့်တန်တကမတန်ထာခြင်းအမှုတိအနုသွိကလျောက်ပတ်ပါ၏ဩကိုရင်ကိုရင်မတန်ထမ်းဖို့ရအတွက်မလျောက်ပါဘူးငါသားလေးတန်ထမ်းဖို့ရအတွက်လျောက်ပါတယ်ဒီလိုပြန်ပြီးအမေးရှိတယ်ဖြူစင်ဖြောင်းစင်းတဲ့စိတ်ထားရှိတဲ့သူတော်ကောင်းတို့ရဲ့စကားနည်းနော်အဲဒီလိုအမေးကြည့်လိုက်တဲ့အချိန်ကကျတော့ဘာဖြစ်လဲသီရောတသမိယောဝဌာနေဝတိသီရောမထေမြန်ကြည့်သည့်တသမိယောဝဌာနေဒုနိယ၌ပင်လျဝတိနေခဲ့လေပြီအဲဒီမှာပဲမထေကြီးကတော့ဆက်လက်သတင်းလုံးပြီဆက်လက်သတင်းလုံးတဲ့အချိန်ကမှမထေကြီးကဘာဖြစ်တယ်လဲသမဏေရတ္တသတ္တိညာအတ္တတိသမဏေရတ္တသာရှင်သာမဏေအလည်းပဲတင်ညာအမှတ်တင်ညာကိုအတ္တတိပြည့်ခဲ့လေပြီအမှတ်တင်ညာလေးတစ်ခုပြည့်တယ်ဆရာနဲ့တပည့်ဆိုတာကတော့နော်သိရှိနေကြမယ်သို့မဟုတ်ကြိုတင်ပြီးတော့တွက်ဆလို့ရနေကြပြီဆိုရင်တော့အမှတ်တင်ညာလေးနည်းနည်းပါးပါးတော့ပြေးပါတယ်ဥပမာမြတ်စွာဘုရားပြိဋိဘမဇ္ဈမီသုံးလမြောက်ဆိုကြလို့နော်ဝေဒာလီသဗ္ဗနာဇေရီမှာအာယုဒင်္ခရလွတ်တော်မူမဲ့နေ့အာယုဒင်္ခရမလွတ်ခင်အပိုင်းဒီမှာရှင်အနန္ဒရှင်အနန္ဒကိုဒီပုံစံအတိုင်းနဲ့အဖတ်တင်ညာလေးပြပါအနန္ဒဣတိပါ၄ပါးကိုပွားများအထုပ်ပြည့်ပြည့်စုံစုံပွားများအထုပ်ထားပြီးတဲ့ပုဂ္ဂိုလ်ဒီဟာအာယုဒပတ်လုံးတော်၎င်းအာယုဒတဲ့ဘုံလုံးရည်တော်၎င်းအသက်ရှင်လူကနေနိုင်တယ်ဆိုပြီးဒီအဖတ်တင်ညာလေးတစ်ခုပေးတယ်ပြန်နေနေကနားမလဲ။ဗ
ဘာဖြစ်လို့ဒီအမှန်တရားလေးပြီးနေရတယ်လဲလို့မင်းရင်ဖျားထုံးနေမှာအာယုဇင်္ကာရဆက်တော်မူမယ်လေးဖြစ်တယ်။လွတ်လိုက်ပြီဆိုတဲ့အကြောင်းကိုဉာဏ်နဲ့လည်းသိရင်ဉာဏ်နဲ့ကလည်းအကြီးကျယ်ဝန်နေတော့မယ်။ဝန်နေတဲ့အချိန်ကမှငါဖျားသင့်ကိုအမှန်တရားပြီးထားတာပဲ။သင်ကဘာမှမမချောက်တော့ငါဖျားဘာတတ်နိုင်မလဲ။ဒီလိုပြန်ပြီးရှင်းနိုင်အောင်လို့မြတ်စွာဘုရားကကြိုတင်ပြီးအမှန်တရားပြီးတာ။ကိုယ်လည်းပဲဒီညမှာမထေရကြီးကရှင်သာမဏေကိုအမှန်တရားလေးတစ်ခုပြီးထားတာနော်။ဘယ်လိုပြီးလဲ။မယံတဝမဟာလကဣဒ္ဓနာမဘွေတိတိနတ်သက်ကဇာနိတုတွန်အတ္တနာရခိယာတိမယံငါတို့ဒီကတဝမဟာလကထုံမြလာအိုမင်းကြီးရောကြီးနေခဲ့ကြလေကုန်ပြီဒုက္ခတော့အွယ်အတ္တကဘလောက်ရှိပြီဘလောက်ရှိပြီပေါ့နော်အဲ့ဒါလောက်တော့အတ္တကအိုမင်းကြီးရောနေပြီဖြစ်တယ်ဣဒ္ဓနာမဣတိသောဘိအန္တရတိဘွေတိဖြစ်ပေလတ္တဣတိဤသောဇာနိတုပိုင်းသတိအံသောခနတ္တကမတ္တကောင်းပြီဘေချင်းကမှငါတို့ရဲ့တဏ္ဍာမဤမိသောဘိဒုက္ခကြီးတစ်ခုဖြစ်ပေါ်လာမယ်ဤမိသောဒေဝေဇောကြီးတစ်ခုဖြစ်ပေါ်လာမယ်ဆိုတာမသိနိုင်ဘူးဘယ်တွန်အတ္တနာရခိယတိတွန်သင်သည်အတ္တနာမိမိကိုယ်ကိုရခိယတိဖြစ်ရင်သောက်ရွေနေပါဘေချင်းကမှတို့အတွက်ငါအတွက်အမတန်ကြီးမားတဲ့ဘိဒုက္ခအန္တရာယ်ကြီးတစ်ခုဖြစ်ပေါ်လာမယ်ဆိုတာငါအတိအကျမပြောနိုင်ဘူးဘယ်တော့သင်ဟာသင်ကိုယ်သင်ထိမ့်သိမ့်စောင့်ရှောက်ပြီးတော့နေပါကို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 ထိမ့်သိမ့်စောင့်ရှောက်နေခြင်းဒီမိမိအကောင်းဆုံးမဖြစ်ဘူးလားဖြစ်ပါလေဒါမိမိကိုယ်ကိုပါနေထင်ရမလဲဒီလရေးစင်းတဲ့ထိမ့်သိမ့်စောင့်ရှောက်ရမယ်စင်ကြအောင်စင်ကြတို့တင်ရမယ်တမာတိရေးစင်းတဲ့ထိမ့်သိမ့်စောင့်ရှောက်ပြရမယ်စင်ကြအောင်စင်ကြတို့တင်ပြရမယ်မိညာရေးစင်းတဲ့ရေးစင်းတဲ့ထိမ့်သိမ့်စောင့်ရှောက်ပြရမယ်စင်ကြတို့တင်ပြရမယ်ဒီတော့မိမိကိုယ်ကိုမိမိထင်းထင်းဆောက်ပြပြီးသားနေပါဆိုပြီးတော့ဒီလိုအမှတ်ဉာဏ်လေးတစ်ခုပြီးဘာဖြစ်လို့ပြီးလဲလို့မေးတော့ထေရဝိရအနာဂါမိဖြစ်ထေရမထင်းမြတ်ကြီးဒီကအနာဂါမိအနာဂါသူတော်ကောင်းဒီဟောဒီဖြစ်ဟောဒီဖြစ်တော်မူခဲ့လေပြီမထေကြီးကအနာဂါသူတော်ကောင်းကြီးဖြစ်နေတယ်အနာဂါသူတော်ကောင်းကြီးဖြစ်နေတော့ဒီအနာဂါသူတော်ကောင်းလို့အဖို့ပေါ့လေအမင်းငင်းလန်းကိုကုမဲ့ဇန်ဒီကိုကုမဲ့ဆိုရင်လွယ်လွယ်နဲ့ရထိုင်တယ်ဇန်နီကဘာဖြစ်လို့လဲဟိုအပြင်ခဲရတုတ်တံမှာမြတ်စွာဘုရားရှင်ကိုတော်တိုင်းကဟောထားပါတယ်အနာဂမ်မိမညာဘုံညာဆက်ပြီးတဲ့တော်ကောင်းတွေအတွက်ထိုအနာဂမ်မိမညာဘုံညာကဇံကိုမရစေနိုင်တဲ့ဇံကိုတမ်းမြေတတ်တဲ့ကာမိဇန္တနိဝရဏအစရှိတဲ့နိဝရဏအငြိတရား၅ပါးကိုပယ်ခွာထားပြီးပယ်ဆက်ထားပြီးအကျွမ်းမဲ့ပယ်တတ်ထားပြီးဖြစ်တဲ့အတွက်ထိုအနာဂမ်တော်ကောင်းများသည့်ဇန်တရားကိုပွားများအပ်ထုတ်မယ်ဆိုရင်လွယ်လွယ်နဲ့ရထိုင်တယ်ရနိုင်တဲ့အတွက်ဒီဇန်ကြီးကိုအခြေခံပြီးတော့အဘိဉ္စင်ကိုကုက္ကရင်လည်းလွယ်လွယ်နဲ့ရထိုင်တယ်ဆိုပြီးအဲ့ဒီမှာနိလန်းတစ်ခုပြန်ဟောထားပါဟောထားတော့မဒီမြကြီးကဒီအဘိဉ္စင်လေးလည်းရတယ်တော့ရလိမ့်မယ်လို့ယူဆရပါတယ်နော်အနာဂရဏဉာဏ်တော်မြတ်ဖြင့်မိမိရဲ့အနာဂတ်ကိုနှမ်းညွှန်ကြည့်လိုက်တဲ့အချိန်ခါမှာဤမိသောဘိဒုက္ခရောက်နေတဲ့အတိအကျမသိနိုင်ဘူးဆိုတာကတော့ရှင်သာမဏေဘက်ကအနေအထားနဲ့ပြောတာပါမထေရကြီးဘက်ကတော့သိထားပြီးဖြစ်နေတယ်မိမိအကြောင်းမိမိနားလည်နေတယ်ဘယ်လိုနားနေနေလဲတံအပရာဘာကိမနုဿာအဲ့လိုတံသုံးမထေမြတ်ကြီးကိုအပရာဘာကိနောက်ပိုင်းကာလ၌မနုဿာခါရကလူသားစကြကုန်သောလူသားတို့သည်ခါဒိန်သူခဲစားကြလေကုန်ပြီလူသားစက်နေတဲ့လူတွေကမထေကြီးကိုတတ်ပြီးတချင်းကြတော့ခဲစားသွားကြတယ်စကြတယ်စကြတယ်နော်ဒီလိုအသက်ခံရမယ်ဆိုတာမထေကြီးကကြွတင်မတည်ဘူးလားလို့မေးရင်ဒီပါတယ်ဒီမိမဲ့လို့လူမလျှောက်နိုင်ဘူးဘာဖြစ်လို့လဲဒီလိုလူသူတို့မလေးကတက်ပြပြီးအစားခံရမယ်ကံတစ်ခုကိုတစ်ချိန်ကလူပြုစုပြုထောင်ခဲ့ဤကံဟာရှောင်းလို့မလွတ်တော့ဘူးဆိုတာလူသိနေတယ်သိတဲ့အတွက်ကြောင့်ခဏကဘုဒ္ဓလိကပြောခဲ့လို့ပေါ့ဒီသာဂိဝမင်းသားတွေကဝိရုပလက်ချက်ဖြင့်အသက်ဆုံးရှုံးပြည့်စည်ကြရတော့မယ်ဆိုတာဘုရားရှင်ဘက်ကတိရှိသလိုမထေကြီးဟာလည်းဒီတိုင်းပဲမိမိကိုယ်ကိုမိမိတိရှိနေတယ်။ဒါပေမဲ့ဘုရားရှင်ဘက်ကကြည့်လိုက်တော့သာသမီမင်းသားတွေဘာကြောင့်ပြည့်စည်ရလဲ။ပြည့်စည်တဲ့ကြည်ကံလေးအကုသို့ကံတစ်ခုကိုတခြင်းကဘဝတစ်ခုမှသလိုထူထောင်ခဲ့တယ်။ခုလည်းဒီတိုင်းပဲသာမဘယကံဆိုတာအတိအကျဖော်ပြမထားပြီမဲ့လို့နောက်မဲ့ဒီနေရာမှာဆက်နေလိုက်တဲ့အချိန်ကမှလူသားစားနေတဲ့လူတွေကပဲဒီမထေကြီးကိုတတ်ပြန်ပြီးစားတော့ကြတယ်။ဒီလိုအစခံရမယ်ဆိုတာကိုအနာဂတ်တော်ကကြိုတင်သိထားပြီးဖြစ်တယ်။ဖြစ်တဲ့အတွက်မိမိရဲ့အသက်အန္တရာယ်ရှိတဲ့နေရာတစ်ခုဘာဖြစ်လို့ဆက်တဲ့နေတယ်လို့မေးရင်အကြောင်းကတော့ဘယ်နေရာသွားတော့ဒီအန္တရာယ်ကတွေ့နေလဲ
တွေ့ဖို့ရန်ဒီကံကဖန်တီးပြီးတော့မယ်တကယ်ပုံလေးတစ်ခုရှိတယ်ပါတယ်လေကံဆိုးမှသွားရမိုးလိုက်လို့ယူရတယ်ဘယ်နည်းသွားသွားဒီကံကမလို့ရှောင်လို့မလို့နိုင်တော့ဘူးဒါကြောင့်ဒီယမကံကံရဲ့အကျိုးကိုသာပေါ့လေတက်ကနနနားနေကြမယ်ဆိုရင်တူးနဲ့တူးဟာအမတန်ခွလွန်နိုင်တဲ့စိတ်ဓာတ်မရှိဘူးလားရှိပါလားနော်သူကဒီစိတ်ကြောင့်ရှိတယ်ဘာဖြစ်လို့လဲ။ဟောဒီစိတ်ရဲ့စိတ်ဓာတ်တွေသူအတိတ်ကမွေးမြူခဲ့တယ်။ဒီစိတ်ဓာတ်တွေဆိုသူပဲဆက်နေတယ်သွားမရှိခဲ့ဘူး။မရှိတဲ့အတွက်ဒီစိတ်ဓာတ်တွေသူ့မှာထင်ရနေတဲ့အတွက်သူ့အတွက်လန့်ကြည့်လိုက်ရင်ဘလားစရာတော်တော်အုပ်ဖြစ်မနေဘူးလား။ဒီစိတ်ဓာတ်တွေကတခြင်းသူ့ကိုမကောင်းညှို့ပြတော့မယ်။နားလေ။နောက်တစ်ခါကြည့်ပေါ့။ပုဂ္ဂိုလ်ကတော့သူတော်ကောင်းစိတ်ဓာတ်ရှိတယ်။ဘာဖြစ်လို့လဲ။အော်သူတော်ကောင်းစိတ်ဓာတ်တွေကိုသူကမွေးမြူနေတဲ့ပုဂ္ဂိုလ်ဖြစ်တယ်။နားလဲ။နော်။အကျိုးပေးဖို့ညီမကြည့်ကြည့်။သူတော်ကောင်းကိုကြည့်လိုက်ရင်သူကအနာဂတ်သူတော်ကောင်းမှာ။အနာဂတ်ပုဂ္ဂိုလ်ကတော့သူများအစံခံရမယ်ဆိုတာလည်းသိတယ်။ဘာဖြစ်လို့အစံခံတယ်လို့မေးလိုက်ရင်လည်းဘုလကအကြောင်းတော့ကမလွတ်တော့ဘူး။သူတို့ဘာအစံခံဖို့ရန်ကံလေးတစ်ခုကိုလည်းသူကညက်ညက်နက်နက်ပြည့်စုံပြည့်ထောင်ခဲ့ပြီ။ဘာကံဆိုတာကအာမဖော်ပြမထားလို့ဦးဇင်းတို့အလိကြဒီလိုမျိုးဗလံကရုံမြတ်ကြီးခေါင်းခွဲတရားမယ်ကံမျိုးထူထောင်ခဲ့ပြီးတဲ့အတွက်ခေါင်းခွဲတရားတယ်လို့ပေါ့နော်ခုလည်းဒီတိုင်းပဲလူသားနေစားတတ်တဲ့ပုဂ္ဂိုလ်ကြီးအစားခံရမယ်ကံမျိုးကိုသူကထူထောင်ခဲ့ပြီးတဲ့အတွက်လူသားစားမဲ့ပုဂ္ဂိုလ်တွေနဲ့လာပြီးတော့သုံးကြည့်ရတယ်သုံးကြည့်ရတော့မိမိကိုယ်ကိုမိမိနှျောနေတယ်စိတ်ထားပေါ်ရှိတာမရှိပါဘူးဘာဖြစ်လို့လဲမိမိခန္ဓာကိုယ်အတဘောအတွက်ဂရန်တမ်မမိုရီစိတ်ဓာတ်တွေသိအများကြီးရှိတော့အနာဂတ်မိပညာအရှိနိုင်ငံတော်ကောင်းကြီးနဲ့ဖြစ်ပြီအနာဂံတော်ကောင်းတို့အဖို့အနာဂမိမညာဘုံညာရပြီးတဲ့အခါမှာဘဝတစ်ခုကိုအဆုံးသတ်ခဲ့ရရင်ကာမဘုံဘယ်တော့မှပြန်ပြီးတော့မလာတော့ကာမဘုံပြန်မလာဘူးဇမတိမှာပဲတိုက်တဲ့ဘုံမှာရွေးချယ်ပြီးနေထိုင်ခွင့်ရှိပါတယ်မြေအိုးကိုရိုက်ဖွဲ့ပြီးတော့ရွှေအိုးကိုထုတ်ယူတာလည်းမတူဘူးလားတူတယ်ဘုလိုလာပြီးတတ်စားတဲ့ပုဂ္ဂိုလ်ကြီးပေါ်လာရင်ခမညာမင်းကြီးဘုရားမကောင်းတဲ့ဘုရားကြီးအဆုံးတတ်ပြီးကောင်းတဲ့ဘုရားရောက်လာမှာမဟုတ်ဝမ်းတောင်းဗာနေပါလိမ့်တယ်။ဒါပြမကြီးဆိုတာကမင်းမင်းကြီးမှလည်းမရှိဘူး။မောင်မင်းကြီးသားလည်းမရှိဘူး။ဘယ်တော့ကောင်းလဲ။ဟမ်။မင်းမင်းကြီးသားလည်းမရှိမောင်မင်းကြီးသားလည်းမရှိတဲ့အတွက်ဒီငမှုရိုက်တဲ့တန်ကိုခံရအောင်မလား။မခံရတော့။မင်းမင်းကြီးမှလည်းမရှိတဲ့အတွက်ဟိုးမိဖို့ကြောင့်လည်းသူ့လိုက်ဆောင်းလိုက်အောင်းလိုက်။အဲ့ဒီလိုပြစ်လို့နေတဲ့တန်ကြီးကိုခံရအောင်မလား။မနေ့ကတည်းကယူဟမ်မကောင်းဘူးဘုန်းကြီးတော်ကောင်းတယ်လို့သဘောပေါက်ပါတယ်တပည့်နဲ့တရားကြီးကကောင်းတယ်ကောင်းတယ်ဆိုပြီးပြန်ပြန်ပြေးနေကြတယ်ဟုတ်တယ်မလားသူကနည်းနည်းစူရာဆောင်တာအောင်းတာလေးနည်းနည်းမြင်နေရမှနည်းနည်းလေးကျဉ်တ်တယ်လေသူလေနော်ဒီတော့သူကကျွန်တော်ခက်တယ်ဒီတော့ခက်တယ်ဆိုတာကစိတ်ထားဆိုတော့နော်ဒီနေရာမှာမထေကြီးကြတော့သူကပါမတုံလုံးမှုမရှိပါဘူးညီအိုးရိုက်ခွဲပြီးတော့ရွှေအိုးကိုထုတ်ယူတယ်လို့အရှင်အတ္တမြင်မှတဲ့ဘဝတစ်ခုကိုရတော့မယ်ဆိုတာခြင်းဒီအေကံသိနေတဲ့အတွက်ဒီဘဝအတွက်မညာမှုလည်းဘာမှသူမလုပ်ပါဘူးမကြိုးစားဘူးဒါပေမဲ့ရှင်သာမဏေကမိမိရဲ့တပည့်ငယ်ဖြစ်နေတဲ့အတွက်အမှန်တင်ညာနည်းနည်းလောက်တော့ပေးထားတယ်ပေးထားတာကဟောငါ့ဆရာငါ့ကိုဒီကြိုးကြောင့်ပြောမသွားဘူးဆိုပြီးဒီချိန်မှာဆရာအပေါ်မှာဟိုအားမရတဲ့သဘောလေးဖြစ်မှာစိုးလို့သာပြောထားတာပါနော်ကဲရှင်သာမဏေကဘာဖြစ်တယ်။သာမဏေရောအတ္တနာရစိတ်တော်ဝဘယေဥပတံတေယထာရုပေဌာနေဥပိသံဃာဟိတဝဥပတံဗန္နောဟုတဝဘုဒ္ဓဝဇ္ဇနာဥပိတဝတိပိတိမိတိကတရောဟုတဝဟောတဘကဤသောတာဒီရောနာမဇတော။သာမဏေရောရှင်သာမဏေသည်အတ္တနာမိမိကိုယ်ကိုယ်ရစိတ်တော်ဝထိမ့်သိမ့်စောင့်ရှောက်၍ဘယေဗိမနတိတ်သတဘုံဘိယံရည်တိဟုပါတံတေနေလတ္တိရှိသောယထာရုပေဌာနေအကျဉ်အယနဲ့ဥပိ္ပဇံယထာရုပေဌာနေသိတဲ့ဟောပတ်တော်အယနဲ့ဥပိ္ပဇံကဟိတဝဥပိ္ပဇံယူပြီးပဲဥပသမ္မနောယဟန္တံယဟံပဇိတိဟောတော်ဝါကြည့်ပြီးဗုဒ္ဓဝဇ္ဇနာဘုရားရှိတရားစကားတော်ကိုဥပိ္ပတဝတင်ယူ၍တိပိရိကတရောပိရိကသုံးပုံကိုနှုတ်ငုံဆောင်းနိုင်တဲ့ပုဂ္ဂိုလ်သည်ဟောတော်ဖြစ်၏ဝိဒ္ဓဘဂဏိရောဓဖြစ်သောနာမဝိဒ္ဓဘဂဏိရောဓဖြစ်အမည်ရှိသောပုဂ္ဂိုလ်ဤသာတော်ဖြစ်တော်မူခဲ့သည်။ကိုရင်လေးဘုရားကညောင်းသွားတယ်နော်။ယမနတိသဘေကြီးဤဤသွားတဲ့အချိန်ခါမှာ
သင်္တင်လျောက်ပါတဲ့ဒီနေရာမှာဘုရားဥပ္ပဒေတပါးထံဥပ္ပဒေယူပြီးတော့ယဟန်ဘွားကူတယ်ယဟန်ဘွားရောက်တဲ့အချိန်ကမှဘုရားရှင်ရဲ့ပြိကသုံးမုံတွေကိုသင်ယူတယ်သင်ယူပြီးတဲ့အချိန်ကမှဒီပြိကဒရပြိကသုံးမုံကိုနှုတ်ငုံဆောင်နိုင်တဲ့ဘုဒ္ဓဘာသာနိရောဓမထေဆိုပြီးတော့မထေမြတ်ကြီးတို့ဘာဖြစ်ပေါ်သွားတယ်နော်ဒါဘာလို့ထားလဲသိက္ခာကိုပြုပြင်ကြောင်းလင်းပေးလိုက်တာပဲနော်အကျေရတဲ့မိမိရင်းဖမွေးရင်ကိုတုံးလို့မယ်နေမယ်ဆိုလို့ရှိရင်ဒီပြိကတော့မနှုတ်ကိုစောင်းနေတဲ့ပုံကိုဖြစ်ပါမလားမဖြစ်ဘူးဒါမိမိတို့ရဲ့စိတ်ဓာတ်ကိုမိမိတို့ပြုပြင်ကြောင်းလို့နည်းနည်းမင်းတို့မိလက်ထက်ကနည်းနည်းစကားများတဲ့ပြဿနာလေးတစ်ခုပေါ့ခွန်ကြီးဘုဒ္ဓတာအစ်ညနေတော့ပြောခြင်းပါလေရှင်သာမဏေဒီပုံဒီနေရာမှာနေပြီးဒီနောက်ဒီနေရာကြောင်းတယ်ကြောင်းတဲ့တစ်ခုကနေကြောင်းတဲ့တစ်ခုကြောင်းတော့ပထမကျောင်းတိုင်းမှာတော့ဥပိ္ပေဆရာရှိတယ်။နောက်ကျောင်းတိုင်းတစ်ခုသွားတော့မူလဥပိ္ပေဆရာတော်ကကျွဲသွားတယ်။ဥပိ္ပေဆရာနဲ့ခွဲပြီးတော့နောက်ကျောင်းတိုင်းတစ်ခုမှသွားပြီးနေခဲ့ရင်ဥပိ္ပေဆက်ယူရမလားနေပြီးယူရမလားဆိုတဲ့ဒီချက်တဲ့တစ်ခုမင်းတို့မင်းလက်ထက်တော့ပေါ်တယ်။ဒီတော့ဦးဇင်းတို့သာသနာတော်မှာဥပိ္ပေဆရာနဲ့နေပြီးဆရာဆိုပြီးတော့ဟောဒီနေထိုင်ပုံနဲ့ပတ်သက်ပြီးဆရာ2မျိုးရှိပါတယ်။ဇန်တင်ယူလို့ဇာချပေးတဲ့ဆရာတော်တင်ကဓမ္မစရိယဆရာလို့ခေါ်ပါတယ်နော်ခုဒီနေရာမှာကတော့ဥပိ္ပဇဉ်နဲ့နေကြည့်ယူနေရမယ်ဆိုတော့ယဟန်တော်များအတွက်မြတ်စွာဘုရားတိခါဖို့ပြညာထတာကဥပိ္ပဇဉ်ဆရာ၅ပါးမပြည့်နေချင်းဥပိ္ပဇဉ်နဲ့ကျင်းပြီးနေခဲ့မယ်ဆိုရင်နေကြည့်ယူနေရမယ်နေပြီးပြိတ်လိုက်တဲ့ပုဂ္ဂိုလ်ဥပိ္ပဇဉ်ပြိတ်လိုက်တဲ့ပုဂ္ဂိုလ်ရဲ့အင်္ဂါရကိုလည်းမြတ်စွာဘုရားကသတ်မှတ်ပေးထားပါတယ်တေဝါကြည့်ရမယ်ဥပိ္ပတော်ဝိဝေကိုနှုတ်ကိုဆောင်းနေရမယ်ကံကြီးကံငယ်ကိုတက်တည်နားလည်ရမယ်။ဝိညာဉ်ဝင်ငယ်တွေကိုတက်တည်နားလည်ရမယ်။ဒုမင်္ဂလဒုမင်္ဂလဇတိမဟောကြားပြတ်တာဘုရားအတ္တတရားတော်အတ္တအတ္တလိတ္တထားပြီးဖြစ်ရမယ်။ယုံနာ၅ပါးခန္ဓာ၅ပါးယုတ်တရားနဲ့ညတ်တွေကိုအရတ္တဖို့ပေါ့ဟောကြားပြတ်တာဆိုဆိုမှနိုင်တဲ့သွားအားဖြစ်ရမယ်ဇတိဖြင့်သတ်မှတ်ပေးထားပါနော်။အဲဒီလိုဂုံရင်ကံဒီနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဆေဝါအ ਨੇ ဆုံးဖြစ်ရမယ်။အဲ့ဒီလိုဆေဝါနဲ့ပြည့်နေကိုင်းကပြောခဲ့တယ်အင်္ဂါရတ္တိနဲ့ဆုံးမဲ့ဆိုရင်သူပုဂ္ဂိုလ်ဒီဥပိ္ပေပြုလို့နိုင်တယ်နေပြီးပြင်းနေတယ်ဆိုပြီးဒီလိုသတ်မှတ်ထားတယ်။ဒါနဲ့ယဟန်တော်များကခုလိုပေါ့အကြောင်းတစ်ကြောင်းမှဒီလိုနံပါတ်၄ကြောင်းဆိုရပါစို့။နံပါတ်၄ကြောင်းမှဥပိ္ပေယူပြီးတော့ယဟန်ဖြစ်သွားပြီ။ယဟန်ဖြစ်ပြီးတော့နောက်ကြောင်းတစ်ကြောင်းတို့ကကြောင်းနေတာပြန်တယ်။ဥပိ္ပေဆရာကလည်းလိုက်မသွားဘူး။နောက်ကြောင်းတစ်ကြောင်းနံပါတ်၄ကြောင်းဆိုကြပါစို့နော်။နံပါတ်၄ကြောင်းရောက်သွားတဲ့အခါကျတော့ဥပိ္ပေဆရာနဲ့ညံပြင်းသွားပြီ။ယဟန်ကလည်း၅ပါးမပြည့်သေးဘူး၅ပါးမပြည့်သေးလို့ဝိမာတိကခေါ်တဲ့နော်ဥမတော်အဝိမာတိကခေါ်တဲ့ဘိက္ခုပါတိမဘိက္ခုနီပါတိမနှစ်ဆောင်နဲ့အာဂုံမရဘူးဒုမင်္ဂလာဒုမင်္ဂလာဒီမှာဟောကြားပြတာနိုင်တဲ့သွားအားလည်းမရှိဘူးတန်ကြီးကံငယ်၌လည်းကြွင့်ရင်လိမ္မာမှုမရှိဘူးသတ်လို့ဒီမိမိကကအင်္ဂါရိကတတော်များများကျွတ်တယ်နေတယ်အဲ့ဒီလိုကျွတ်တယ်နေလို့၅ပါးကလည်းမပြည့်သေးဘူးဆိုလို့ရှိရင်နောက်ကျောင်းတော့တစ်ခုရောက်တဲ့အခါမှာဆရာသမားတပုခုနကလို့ဆေဝါပြည့်တဲ့အင်္ဂါရပြည့်စုံတဲ့ဆရာသမားတန်ချင်းကပြည်နေပြီးနေရတယ်။အဲ့ဒီလိုဆရာမျိုးကိုအမီဆရာဖြစ်တဲ့အတွက်နေပြီးဆရာဆိုပြီးခေါ်ပါတယ်။ဒါကတော့ယဟန်တော်ဒီနဲ့ပတ်သက်ပြီးဒီလိုတိတိကျကျပြညာထားတယ်။သို့တော့စေနာမဏိနဲ့ပတ်သက်ပြီးအဲ့ဒီလိုတိတိကျကျပြညာစိတ်ကမရှိတော့စေနာမဏိညာဒီဥပိ္ပေယူပြီးဥပိ္ပေရှိမှစေနာမဏိဖြစ်စေဆိုတဲ့သုံးတော်ရှိခုလိုကြောင်ပြောင်းသွားတဲ့အချိန်ကဥပိ္ပေနဲ့ကွဲသွားပြီ။နောက်ကြောင်တကြရောက်တဲ့အချိန်ကမှဥပိ္ပေယူရမလား။ယဟန်ဒီလိုပဲနေတိယူရမလားဆိုပြီးတော့ဒီကြေညာတစ်ခုပေါ်ပြခုပါလေနော်။အဲ့ဒါဥပိ္ပေယူသင့်တယ်ဆိုတဲ့ထုံးကတော့တော်တော်ခမ်းမြတ်မြတ်ကအဖြေပေးကြတယ်။ဒီကြေညာကြတော်ကြီးတွေကတော့ယဟန်တော်တို့လိုပဲနေတိယူနေသင့်တယ်ဆိုတဲ့ထုံးကိုလည်းသင်ပြကြတယ်။ပြင်ရပြင်မဲ့လို့ဥပိ္ပေယူပြီးတော့ဒါနေရာတိုင်းမှာနေသိနေဆိုတဲ့ထုံးပေါ့အဲ့ဒီထုံးကတော့နည်းနည်းလေးအကြိုက်များတယ်ခုဒီမှလည်းရှိပေါ့နော်ဒီမှအဲ့ဒါယဟန်တော်များမှာဥပိ္ပေဆိုတာကမငြင်းကောင်းဥပိ္ပေဆရာတော်ပြန်တော်မူသွားပြီးပြီဆိုလို့ရှိရင်နောက်ကျဥပိ္ပေတပတ်ထပ်ယူခွင့်မရှိဘူးသာသနာတော်မှာယဟန်တော်များအနည်းနဲ့ဥပိ္ပေဆရာတော်ဆိုတာတပတ်ပဲရှိရဥပိ္ပဇာယဆိုတာကတော့မိမိရဲ့အပြည့်ကြီးအပြည့်ငယ်ကိုကပ်၍မပြတ်ပြုတ်တဆုံဆုံးမှတတ်တဲ့ဆရာတော်ကိုဥပိ္ပဇာဆရာလို့ခေါ်ပါတယ်။နေတိဉ္စံဆိုတာကလည်းအလားတူပဲမိမိရဲ့အပြည့်ကြီးအပြည့်ငယ်ကိုဆုံဆုံးမှဖို့ရန်အတွက်
မိကိုမိနေရမယ်ဆရာဓမ္မကိုနေပြီဆရာဆိုပြီးဒီလိုခေါ်တယ်။နာမည်ကွဲတော်တဲ့သဘောထားချင်းကတော့အတူတူဖြစ်ပါတယ်နော်။အဲဒီတော့ဥပိ္ပေဆိုတဲ့အမည်နဲ့ကတော့ခုနကယဟန်ဖတ်တဲ့အချိန်ခါမှာဥပိ္ပေယူရတယ်။ဥပိ္ပေမရှိဘဲနဲ့ယဟန်မဖတ်ရဆိုပြီးမြတ်စွာဘုရားသိက္ခာပုဒ်ပြည့်ညံထားတယ်။ပြည့်ညံထားခြင်းကြောင့်ဥပိ္ပေယူရတယ်။အဲဒီယဟန်ဖတ်တဲ့အချိန်ခါမှာဥပိ္ပေဆရာအနည်းနဲ့ဆံရွက်တဲ့ပုဂ္ဂိုလ်ကိုဥပိ္ပေသရိယလို့ခေါ်တယ်။အဲဒီဥပိ္ပဇ္ဇိဥပိ္ပဇ္ဇရာပြန်တော်မူသွားရင်ယဟန်တော်များအဖို့နောက်ကဥပိ္ပဇ္ဇယူခွင့်မရှိဘူးမိမိကလည်း၅ဝါမပြည့်ဘူးတော့၅ဝါပြည့်တော့လဲနေနည်းလွတ်ပြီးနေနိုင်တဲ့အင်္ဂါရက်တွေနဲ့မဆုံးကြီးခဲ့ဘူးဆိုလို့ရှိရင်ရောက်နေရမှတို့ကနေပြီးယူနေရရှင်သာမဏေမြတ်ကြတော့ဘယ်လိုနေရတယ်ဆိုတဲ့သင်္ခါပဏိကလည်းပေါ်လာတယ်ဥပိ္ပဇ္ဇဆရာတော်ပြန်တော်မူခဲ့ရင်နောက်ကဥပိ္ပဇ္ဇယူသိမယူသိဒီကြတာပေါ်လာတယ်အဲ့ဒီအချက်မှတော့ယူသိတဲ့ဘက်ကဘုရားရှင်မာဟိဥပိ္ပေဆရာတို့ကပြန်တော်မူသွားပြီယူသိလူသားစားတဲ့ပုဂ္ဂိုလ်တွေသတ်စားလိုက်လို့ပြန်တော်မူသွားပြီပြန်တော်မူသွားတဲ့အချိန်ခါမှာရှင်သာမဏေကပါလို့တည်းသိတဲ့နေရာပတ်တဲ့ဒီနေရာမှာဥပိ္ပေဇံဘာဟိတောသို့မဟုတ်ဥပိ္ပေဇံဒဟိတောဥပိ္ပေဆက်ပြီးတော့ယူတယ်လို့ဒီထုံးလိုက်နော်အဲရှင်းထုံးမယ်နေပြီးချက်ယူတယ်ဆိုတဲ့တော့မရှိဘူးဥပိ္ပေဆက်ပြီးတော့ယူရတယ်ဥပိ္ပေထိုက်ယူတာဘာဖြစ်လို့ယူရလဲလို့မေးတော့နန်းခံတဲ့နေရာမှာဥပိ္ပေမရှိရင်ဟမ်းမခံရဆိုတော့ဘုရားရှင်ပြည့်ညက်ထားတဲ့ဒိဋ္ဌာပုတ်ရှိ။အဲဒီဒိဋ္ဌာပုတ်ရှိနေခြင်းကြောင့်ဉာဏ်ခံတဲ့အခါမှာဥပိ္ပေကလည်းရှိရတော့ပြည့်ရတော့မယ်ဆိုလို့ရှိရင်ခုဥပိ္ပေဆရာတော်ကလည်းမူလဥပိ္ပေဆရာတော်ကလည်းဉာဏ်တော်မူသွားပြီ။နောက်တယ်ဉာဏ်ဖတ်တဲ့အချိန်ခါမှာဥပိ္ပေမရှိရင်ဉာဏ်မဖတ်ရဆိုတဲ့ဒိဋ္ဌာပုတ်ကလည်းရှိနေကြတယ်။ရှိနေခြင်းကြောင့်ဒီမှာနောက်ကတင့်တင့်လျှောက်ပတ်တဲ့ဒီနေရာမှာဥပိ္ပေယူပြီးတော့ယဟန်ခံတယ်ဆိုပြီးဒီလိုသုံးတာနော်အဲဒီထုံးကိုထောက်ပြီးတော့ပေါ့လေဥပိ္ပေယူတဲ့ထုံးကိုတော့ဆရာတော်ကြီးတော်ခမင်းများကသိစိတ်ကြပါလေအဲဒီလိုဥပိ္ပေယူယဟန်ခံပြီးတဲ့အခါမြတ်စွာဘုရားရဲ့ပြိကတော်ဒီကိုသင်ယူလိုက်တာပြိကသုံးမှုနှုတ်မှုဆောင်းတန်းရဲ့အရှင်ရောက်သွားတယ်ပြိကသုံးမှုသာကပါလေသုတ်ဝီကြီးအပြိဓမ္မာဒီနေ့မြေမောက်ခေတိပြိကတရဘွဲပြီးတာကတော့သုတ်တန်မှာ၃ချမ်းသုံးချမ်းစရကတော့သီလခံ၊သုတ်သီလခံ၊သုမာဝ၊သုဖတိယဆိုတဲ့ဒီသုံးချမ်းလောက်ကိုအောင်မဲ့သုတ်တံဘက်ကနှုတ်ငုံဆောင်းနိုင်မယ်။ဝိနည်း၅ချမ်း၊အဘိဓမ္မာ9ချမ်းနှုတ်ငုံဆောင်းနိုင်မယ်ဆိုရင်တော့ဒီပရိက္ခာတကဘွဲ့ပြေးလိုက်ပါလေ။ဒါမင်းနဲ့စိတ်ရှိဒီပရိက္ခာတကတော့အဲ့လောက်မကဘူးနော်။အလုံးပေါင်းနိုင်လို့ရှိရင်ဒီပရိက္ခာတော်မှာ40နဲ့တအုပ်လောက်ရှိနေတယ်နော်။အဲ့ဒီပရိက္ခာအလုံးသင်နေလို့ပြောရတာကတော့မိလိနပညာတို့ကတော့နောက်တိုးတဲ့ကျမ်းဖြစ်လို့ပါနော်။နောက်အလားတူပဲတချို့တချို့ကျမ်းတွေကနောက်တိုးတဲ့ကျမ်းလေးပြိကတော်မှာနည်းနည်းပေါ့ပေါ့ရှိတယ်နော်။နောက်တိုးတဲ့ကျမ်းဆိုတာကတော့ဘုရားဟောဒေသနာနဲ့ညီညွတ်လို့သံဃာနဲ့မထေရတွေကနောက်ဆက်ထပ်ပြီးတော့အတိမှပြထားတဲ့ကျမ်းတွေပါ။အဲဒီကျမ်းလေးတွေအလုံးပေါင်းလိုက်လို့ကျမ်းပေါင်း40ကျော်ရှိပါတယ်။သူ40ကျော်ကိုနှုတ်ကိုဆောင်းနေတဲ့ပုဂ္ဂိုလ်ကိုဒီပြိကဒါဆိုပြီးရှိခိကတော့ခေါ်ပါနော်။ကဲဝိဒ္ဓဘကဏိရောဓမထေရဆိုတဲ့မထေရဘဖြစ်ပြီးဒီနေရာမှာပြောနေတာကကံရဲ့အကျိုးဆန်းကျင်ပုံအပိုင်းကိုပြောနေတဲ့စကားပါပြီးတော့ဒီမထေရဝိဒ္ဓဘကဏိရောဓမထေရဘယ်လိုအကျိုးပေးဆန်းကျင်လာတယ်ဒီပိုင်းကာလဝိပ္ပတိမှာခဏကသူ့ရဲ့အကျိုးပေးပုံကိုပြောပြီးပြီအခုကာလသမ္ပတ္တိရောက်တော့ကာလသမ္ပတ္တိရောက်တဲ့အခါမှာသူ့ရဲ့ကံကဘယ်လိုအကျိုးပေးတယ်ဆိုတဲ့အပိုင်းကိုထက္ကရာဆရာတော်ကဆက်ပြီးသင်ထားပါနော်ဒီလိုမဟာရာဇာကဗြဟ္မဏဒိဋ္ဌသဘုံမီးကြီးငြိမ်းသွားတဲ့အချိန်ခါမှာသူကတန်းကြီးအုပ်ချုပ်မလုပ်ပါနဲ့သမုဒ္ဒရာတစ်ဖက်ကလည်းခေါ်ဆိုအပ်တဲ့အိန္ဒိယဘက်မှာရှိတဲ့ယဟန်တော်တွေကလည်းပြန်ကြွလာကြပြီဒီလိုချင်းရောက်တဲ့အချိန်ခါမှာဝိဒ္ဓဘကဏိရောဓမထေပေရမှာသတင်းသုံးတယ်ဆိုပြီးတော့ထောင်လိုင်းရင်းပြုလုပ်ကြတယ်မင်းများပြီးတဲ့အချိန်ခါမှာသူဝိဒ္ဓဘကဏိရောဓမထေထံကိုအလုံးတော်ခမင်းများယဟန်ကြီးချင်းကကြပါတယ်ချင်းကပြီးတော့မဖြစ်တယ်သင်္ကန်းလိုက်တဲ့အတွက်ဝိဒ္ဓဘကဏိရောဓမထေမာသင်္ကပရိဒတ်အချံယံကတိတ်ပြီးတော့များပြီသင်္ကအချံယံပရိဒတ်များတော့ဘာလုပ်တယ်လဲများသောသယဟန်သင်္ကအပေါင်းဆံရပြီးတော့သူဝိဒ္ဓဘကဏိရောဓမထေကလည်းအစဉ်တိုင်းခီးဒီတာဇာတိပြတ်စီတော်မူလိုက်တော့မဟာဝိရာကကြောင့်လည်းကြီးဆက်ရောက်ပြီဆက်ရောက်ပြီးတဲ့အခါမဟာဘောဓိဘင်ကိုရှင်းခိုးတယ်မဟာဇီရောမြတ်ကြီးကိုလည်းရှင်းခိုးတယ်သူပယုံဇီရီကိုဇီရောမြတ်ကြီးကိုလည်းရှင်းခိုးတယ်ရှင်းခိုးပြီးတော့မြို့ရင်းတို့ဝင်လိုက်တယ်ဝင်လိုက်လိုက်ဆိုရင်ပဲဖြစ်တယ်လေမြို့ရဲ့အနုရဒမြို့ပေါ့နော်မြို့ရဲ့တောင်တကားကိုဝင်လိုက်တဲ့နေ့ဒီပိုင်းနဲ့တည်းတကားအဝမှာတင်ပဲကိုဌာနမှာတိစီပြိတန်ခါကိုးစုံပေါ့နော်က
ဖြစ်ပေါ်လာတယ်။မြို့ရင်းဝင်တဲ့အချိန်ခါကစပြီးတော့ဘာဖြစ်လဲ။အန္တောနဂရံဘုရားကလာတော်ပဋ္ဌာယမဟာသက်ကတော်ဥပ္ပိစီအန္တောနဂရံမြို့အတွင်းသောဘုရားကလာတော်ဝင်ရောက်မိရအချိန်ခါကာလမှာပဋ္ဌာယစ၍မဟာသက်ကတော်ကြီးစွာသောဘုသောသက်ကရသည်ဥပ္ပိစီဖြစ်ပေါ်၍လာခဲ့လေသည်။အမတန်ကြီးကျယ်တဲ့ပူဇော်ခွင့်ကြီးတွေဖြစ်ပေါ်လာတယ်။ဒီနေရာမှာအတ္တကရကဘာပြောနေတာလဲ။ဣတိကာလဝိပါတိယံတာလဒါနဖလကန္တမုလပန္နံပိသုံးလပံဇတံကာလတံဗတ္တိယဧဝရူပမဟာလဘဥပ္ပန္နောတိ။ယောကာလဝိပါတိပရိပါဟိတတဝိပါကံတတောအတ္တကွန်တာနိကာလတံဗတ္တိအာဂမဝိပိစံတိတိပသနာတိ။ဣတိဤသို့လျှင်ကာလဝိပါတိယံကာလဝိပါတိအချိန်ကာလ၌ဒါလဖလကန္ဓမုလပန္နံပိသံတိသစ်ဟုသစ်ဖို့သိရွဲ့သိမြင်မြကိုယ်တော်လည်းပဲဒုံလပံရခဲ့လှတိဇာတံဖြစ်ခဲ့လေသည်ကာလဝိပတ်ဒီအချိန်ခါကာလမှာဒီဝိတ္တပကညွှော်တာမထည့်အချိန်ဒီကိုပြန်ကြည့်လိုက်မယ်ဆိုရင်သံတိလေးရဖို့တော့မခက်ခဲဘူးလားတကယ်လေခုနည်းတော့အစံပြတ်ပြီးတော့မှသံမင်ဘောကိုအပင်မခံပြီးတက်လိုက်တဲ့ဒါယောကကျွတ်ဖြစ်သွားပြီဆိုတော့တန်းကန်းကနော်ဒီယောဂကျွတ်ထွက်တော့ညံမရှိလို့ညံရှိလို့တော့ပေါ့ညံမရှိလို့တော့အောက်ပြန်ဆင်းပြီးဒါကောက်အောင်မယ်ဆိုလို့ရှိရင်တော့နောက်ထပ်ဒီပြန်တက်နိုင်မှာမဟုတ်လားမတက်နိုင်ဘူးသူကမရရခဲ့တဲ့သဘောမရှိဘူးလားရခဲ့နေတဲ့ကာလဝိပတ်ဒီအချိန်ကကာလမှာဌာန်ကြီးလေးရဖို့တော့မှအမှန်တန်ခက်ခဲတယ်ကုသကိန်းကြီးဒီလောက်တော့မခက်ခဲပါဘူးရှင်နော်ဒီနေ့ကအာလူပူတီဆိုရင်ဌာန်ကြီးလေးတော့ကောင်းနေမှာဖြစ်နေနော်ဟုတ်တယ်မဟုတ်လားသူကကျွန်တော်နေ့ကိုရခဲ့တယ်နောက်တစ်ခုလေဝလေကိုသိမြင်ဖြင့်ရဖို့ဆိုတော့လွယ်လားမလွယ်တော့ဘူးနော်ဒေါ်ကြီးတောင်ကြီးတွေကိုဆရာတစ်ပည့်ကြီးဖြတ်ကျော်နေရတာခုနှစ်တိုင်နေမဲ့အစာအာဟာရရှိလားမရှိဘူးသံကြီးလေသံမင်းလေးအမိညွတ်ပြီးနေလိုက်ပါတယ်သံကြီးကကုံတော့ပြန်တယ်ဟောမခက်ဘူးလားညခင်းနေတယ်ညခင်းနေဒါပြင်းနဲ့ကာလတံပန္တိယကာလတံပန္တိအချိန်ကကာလနဲ့ဧဝရူပမဟာလာဘောဤကဲ့သို့သဘောရှိသောကြီးကျက်သောလတ်လပ္ပတိဥပ္ပန္နောဖြစ်ပေါ်၍လာခဲ့လေ၏ကာလတံပတ္တိနှင့်လမ်းကြုံ၏နော်ကြုံလိုက်တဲ့အချိန်ကကျတော့မြို့ရဲရောက်ထားတဲ့ဒီပိုင်းနေတဲ့အလုံးကြီးကျယ်တဲ့လတ်လပ္ပကြီးတွေဖြစ်ပေါ်မလာဘူးလားဖြစ်ပေါ်လာတယ်ဣတိဧဝံဤသို့လျှင်ကာလဝိပတ္တိမတိပါဠိတတ္တကာလဝိပတ္တိတရားကတမ်းမြှင့်ထားသည့်အတွက်ကြောင့်ဝိပါကံအကျိုးကိုတတ်တော်ပေခြင်းကအတ္တကွန်တဏီမစွန့်နိုင်ခြင်းကြကုန်သောကံတို့သည်ကာလတံပတိကာလတံပတိကိုအာဂမအစွဲကြည့်ရဲ့ဝိပ္ပဇ္ဇဏီအကျိုးပေးကြလေကုန်၏ဣတိဤသို့လျှင်တထာဂတောတထာဂတအမိရတော်မူသောဘုရားရှင်သည်ပသနာတိကိုပဲပြပြသိရှိတော်မူပါ၏ကာလဝိပ္ပတိကတမ်းမြှင့်ထားတဲ့အတွက်အကျိုးပေးဝန်ရံစွမ်းအားမရှိတဲ့ကုသိုလ်ကံတွေသည်ကာလတံပတိကိုအစွဲပြုပြီးတော့အကျိုးပေးနိုင်ကြတဲ့ဆိုတာကိုလည်းဘုရားရှင်သည်ကိုပဲပြပြသိရှိတော်မူတယ်နော်ဒီနေရာလေးမှာအဲ့ဒီကံရဲ့အကြောင်းကိုမိမိတို့ကောင်းကောင်းနားလည်မိမိတို့ကကာလတံပတ္တိမှာလူဖြစ်ဖို့သို့မဟုတ်ကာလတံပတ္တိပြည့်စုံနေတဲ့ဘဝတစ်ခုကိုရရှိအောင်ကြိုးပမ်းထားဖို့မလိုဘူးလားလိုပါတယ်မိမိတို့မှာကုဒီမထင်ကိုကြည့်လိုက်လို့ရှင်ကောင်းမှုကုသိုလ်ကံတွေကိုသူကမရှိဘူးတဲ့ပုဂ္ဂိုလ်တော့မဟုတ်ဘူးကောင်းမှုကုသိုလ်ကံရှိသေးတာဒါပေမဲ့ဒီကံတွေဒီကာလဝိပ္ပတိနဲ့လာကြုံနေတဲ့အကျိုးပေးနိုင်တဲ့သွန်အားရှိသလားဒီလိုကာလတံပတိနဲ့လည်းကြုံကိုချင်းချင်းထအကျိုးမပေးဘူးလားဒီကပါတယ်တက်တော့သိဝမ်းနေကြရတယ်မလိုပါဘူးကံကံရဲ့အကျိုးကိုတက်တယ်နားတယ်မယ်ဆိုလို့ရှိရင်သိအလုံးကြီးဝမ်းနေကြရတယ်မလိုပါဘူးနော်နောက်တစ်ခုနောက်တစ်မျိုးကတော့ပုဂ္ဂိုလ်တယောက်မှကောင်းမှုကုသိုလ်ကံတွေထူထောင်ထားတာကများများရှိပြီဒါပေမဲ့လို့ဒါနီပြောကဝိပါတိယံထိတသနာဝိပိစေယောဒါနိထောကောင်းမှုကုသိုလ်ကံတို့ဤပြောကဝိပတ္တိယံပြောကဝိပတ္တိ၌ဤတတတိနေတဲ့ပုဂ္ဂိုလ်အနဝိပိစေယံအကျိုးမပေးကြလေကုန်ရာပုဂ္ဂိုလ်တယောက်မှာကောင်းမှုကုသိုလ်ကံဤတောင်းထားတာကတော်တော်များများရှိရှိနိုင်တဲ့အချိန်ကကျတော့ဒီပုဂ္ဂိုလ်ကပြောကဝိပတ္တိဖြစ်နေပြီပြောကဝိပတ္တိမှသွားပြီးရှင်နေတယ်ပြောကဝိပတ္တိဆိုတာကဘာလဲလုံးလပြောကလိုက်ချွေရင်ပြည့်စည်နေတယ်သူရဲ့ကြိုးစားအထုတ်တဲ့လုံးလပြောကလေးကချွေရင်ပြည့်စည်နေတယ်ဘာလဲသူတက်တက်နေတယ်သူပြစီမတရားယူနေတယ်သူသားမရရေးဖြစ်စီနေတယ်မူသားရေးပြောနေတယ်ခုံတက်နေတယ်ကျန်းတဲ့စကားတွေပြောနေတယ်ပင်းချင်းတဲ့စကားတွေပြောနေတယ်
သူများပြည်စီမတရားရဖို့ရန်ဉာဏ်ရှင်စေကုနေတယ်သူတို့ဘာတွေကိုသိချင်းပြည်စီဖို့ဉာဏ်ရှင်စေကုနေတယ်မှန်းရင်လည်းခံယူချက်တွေကိုလက်ခံထားဒီတော့ဒီပုဂ္ဂိုလ်ဒီဘယောကပြည်စီမနေဘူးလားပြည်စီမတယ်ပြည်စီနေတဲ့အတွက်ဘယောကဝိပ္ပတိမှာရည်တည်နေတဲ့အချင်းကမှာထိုကုသိုလ်ကံတို့ဒီအကျိုးပေးဖို့ရန်သွားအားရှိသေးလားမရှိတော့ဘူးဒါကြောင့်ဒါနိတော်ကုသိုလ်ကံတို့ဒီဘယောကဝိပ္ပတိယံဘယောကဝိပ္ပတိ၌ထိတတ်တာဒီနေတဲ့ပုဂ္ဂိုလ်အနဝိဝိစဉ်ရောအကျိုးမမေးနိုင်ကြလေကုန်ရာကိုယ်တော်ဉာဏ်ပရိသတ်တည်းအဲ့ဒီစကားလေးနားလဲလားဟမ်နားနေနည်းနည်းလေးကြောင်လိုက်တယ်ဖြစ်နေဟမ်ဘုန်းကြီးကတော့နားလဲတယ်လို့ဖြစ်ပါတယ်အကျိုးပေးခြင်းနဲ့ကံကြီးရှိအဲ့ဒီကံကြီးဒီဘုရားပြောနေခဲ့မယ်ဆိုရင်ဘုသာဝါဒကံကြီးကိုရည်လိုသုံးနေခဲ့ရင်သူအကျိုးပေးနေတယ်ဆိုအားရှိအောင်ပါမရှိဘူးဒါမှမသတိထားပါဒါဘုန်းကြီးပြောနေတာကံမရှိလို့မဟုတ်ဘူးခုလောက်အစ်င့်အထိရောက်နေတဲ့ပုဂ္ဂိုလ်ကကုသိုလ်ကံလေးကပြည့်တင်လိုက်လို့ဒီညာရောက်လာတာပါကုသိုလ်ကံလေးကပြည့်တင်လိုက်လို့ဒီလိုကောင်းတဲ့နေရာတွေမှာကောင်းတဲ့တရားတွေဘုရားရှင်ရဲ့တရားတွေကျမ်းနာပြီးဘုရားရှင်ရဲ့တရားတွေအထောက်အကူညကြတာပါကံကရှိတယ်တော့ရှိပါတယ်အလွန်အစ်င့်မြင့်တာနဲ့နည်းနည်းအစ်င့်အလွန်မမြင့်တာတော့ကွန်းတယ်ကွန်းမယ်အဲ့ဒီကံဤဘယောကဝိပ္ပတိရှိနေအကျိုးပေးနေတယ်သွားရှိလားမရှိဘူးသူတက်နေမယ်ဆိုရင်အကျိုးမပေးနိုင်ဘူး။သူပြည့်စုံမတရားယူနေမယ်ဆိုရင်လည်းအကျိုးမပေးနိုင်ဘူး။သူတောင်းများနေလိုက်ပြီးဖြစ်စီနေမယ်ဆိုရင်လည်းဒီကံကြီးကအကျိုးပေးနိုင်လေသွားဟာမရှိဘူး။ဘုရားရှင်ပြောနေရင်အကျိုးမပေးနိုင်ဘူး။တူနဲ့ဟောဒီတောင်းပြောလိုက်ဒီလိုတောင်းပြောလိုက်ဟောပို့လိုက်ဟိုတက်ပို့လိုက်အဲ့ဒီလိုလုပ်နေမှာအကျိုးပေးမှာ။ဟောဒါလို့ဆိုရင်တူနဲ့လုပ်တဲ့လား။ဟမ်ဟိုစကားဒီပို့ဒီစကားဟိုပို့အဲ့ဒီလိုလုပ်နေတယ်တရင်ပို့ဆိုရင်လုပ်ငန်းတွေကိုအကြီးကျယ်ကျိုးစားပန်းစားနဲ့ချွေးနဘူးအချွေးချီမကြောက်အောင်ကျိုးစားနေတဲ့ပုဂ္ဂိုလ်အတင်းကကုသိုလ်ကံတွေကအကျိုးပေးနေတယ်ဆိုအားကြည့်လိုက်လားမရှိဘူးဘာဖြစ်လို့လဲဘယောကဝိပ္ပတ္တိဖြစ်နေပြီဘယောကကျိုးစားအထုတ်တဲ့လုံးလောက်ပြောကကချွတ်တယ်အကြိမ်ရသဒီလကျင့်တဲ့ကိုတကယ်လက်တွေ့ကျင့်နေမယ်သမာဓိကျင့်တဲ့ကိုတကယ်လက်တွေ့ကျင့်နေမယ်ဝိညာဉ်ကြည့်နေတယ်ကိုတကယ်လက်တွေ့ကြည့်နေမယ်ဆိုရင်ဘယောကတမ္ပတ္တိမဖြစ်ဘူးလားဖြစ်ပါလေဘယောကတမ္ပတ္တိသာဖြစ်ခဲ့မယ်ဆိုရင်တော့သူကအကျိုးပေးနိုင်တယ်ခုဘယောကဝိပ္ပတ္တိမှာရည်တည်နေတဲ့အတွက်အကျိုးပေးသေးလားမပေးဘူးမပေးတော့ဘာဖြစ်လဲကိုယ်ရတာမနာလိုတဲ့ဆိုတဲ့စိတ်ထားကြီးများများပေါ်လာကြတယ်ပေါ်လာနေတဲ့အခါကျတော့မိလောင်ရမှာလေးပင့်လိုက်တာနဲ့မတူဘူးလားတူတယ်ငကိုနဲ့ကဘယောကဝိပ္ပတ္တိပြည့်စည်နေရတဲ့ဇာတဲ့ကိုယ်တဲ့သာမနာလိုတဲ့စိတ်ထားတွေကများများမွေးမြူရေလောက်လိုက်တော့မိလောင်ရလေးပင့်လို့ဖြစ်ပြီးအဘဒုတ်တွေကအခေါ်ရမတော့ဘူးလားအခေါ်ရလို့အခေါ်ရတော့ဘယောကဝိပ္ပတ္တိထပ်ပြီးမဖြစ်ဘူးလားဘယောကဝိပ္ပတ္တိဖြစ်နေတော့နောက်ထပ်ကံကြီးကအကျိုးပေးအောင်မလားကုသိုလ်ကံကြီးအကျိုးပေးနေတယ်ဆိုအောင်မရှိဘူးခိုးကနေမလားနဲ့မလားနဲ့မလားနဲ့ဟောတယ်သိတတ်တာလို့ဖြစ်နေဘာကတန်းထားတယ်ဘယောကဝိပ္ပတိကြာကတထရေထပ်ပြလုံးလံဘယောကလေးတွေနဲ့နော်မှန်ကန်နဲ့ဘယောကလေးတွေနဲ့ပြည့်စုံအောင်ကျူစာအထုတ်ကြဖို့မတော်ဘူးလားဟုတ်တယ်ဒါပြိသိသိဖို့လိုတယ်ခုလိုဘုန်းကြီးပြောနေတာနေပြီးခါကနည်းနည်းနားဝင်ကြည့်ရင်လို့ဒီမျိုးမျိုးနဲ့လက်ပြီးတော့ပြောနေတာပါအခက်ကရာဆရာတော်ကလည်းဒီကံကိုင်းအကျိုးတရားတွေကိုနားနဲ့သိခြင်းလို့ဒီမျိုးမျိုးနဲ့လက်ပြီးတော့ခွင့်ဆိုနေကြတာဘုရားရှင်ကလည်းတရားဝါဒီအပေါ်မှာအလွန်ကြီးမားတဲ့မေတ္တာကရုဏာတရားရှင်းထပ်ပြီးတော့ညီညီမျိုးနဲ့တက်ပြီးတော့ဟောနေတာဘုရားအပေါ်မှာညီညူတယ်ဆိုရင်ဘုရားသခင်နားထောင်ဖို့မလိုဘူးလားလိုအပ်တယ်တရားတော်ကိုညီညူလေးစားတယ်ဆိုရင်ဒီတရားတွေကိုယုံကြည်စွာသွားပါလေနော်ကဲနောက်တစ်ခုပါဆက်ဆုံးတယ်သောဘနဧကိဏကလျာဏကာမိဏတမ္မပြောခြင်းပတိတိတော်ဒီနည်းသုစရိတာနေပူရတိဟောသောဘာနထုသရောကောင်းသည်ကဧကိဏကလျာဏကံမေနတခုသောကောင်းမှုကုသိုလ်ကံကြောင့်သမ္မာပြောခေသမ္မာပြောကနှင့်ပဋိထောယတိမိလျက်ဒီနည်းသူစရိတံဒီသူစရိတရားသုံးပါးတို့ကိုပူရတိဖြစ်ခြင်း၍နေပြ၏ကောင်းလိုက်နော်အတိတ်ကလည်းထောင်ထားတဲ့ကံဤကများစွာရှိသည်အဲ့ဒီကံဒီလည်းကတခုသောကံကထုသရောကောင်းကိုသမ္မာပြောကစက်နှင့်ပြည့်စုံအောင်သမ္မာပြောကမှယတိခွင့်ရအောင်ပြုလုပ်ပေးလိုက်ပြုလို့ပြလိုက်တဲ့အတွက်ထိုသရောကောင်းကြီးတမပြောကမှယက်တည်ပြီ။ကဲဘာလုပ်လဲ။ဒီလကြီးနင်းနေလက်တွေ့ကျင့်နေပြီ။သမာဓိကြီးနင်းနေလက်တွေ့ကျင့်နေပြီ။ပညာကြီးနင်းနေလက်တွေ့ကျင့်နေပြီ။ဘ
ဘာတယ်လဲတမ္မာမျောကအဲဒီတမ္မာမျောကဒီဘုရားကြောင့်ဖြစ်တယ်ဧကေနာကလျာဏကံမေနာတခုသောကောင်းမှုကုသိုလ်ကံကြောင့်ဖြစ်ပါတယ်လို့ဒီလိုပြောတယ်ဒီလိုသင်ခွင့်ကဘုန်းကြီးပြောကြတယ်တကမှားလားမှန်လားမှန်နေတယ်ဒီလိုနေရာမျိုးဒီမှာလာပြီးသီလကြီးတဲ့ကိုလက်တွေ့ကျင့်တယ်သမာဓိကြီးနေနေကိုလက်တွေ့ကျင့်နေတယ်ဒီငါကျင့်တဲ့ကိုတကယ်လက်တွေ့ကျင့်နေဆိုရင်ဒီလိုကျင့်ခွင့်ရအောင်ကောင်းမှုကုသိုလ်ကံလေးတစ်ခုကပြည့်ပြင်ပေးလိုက်တယ်ဆိုတော့မထင်ရှားဘူးလားသင်္ခန်းကြီးကံမရှိဘူးလဲရှိတာလို့မြင်ရင်ရှိပါနော်ရှိနေတဲ့ကံလေးဒီတမ္မာပြောကကိုအစွန်းပြုတ်ပြီးမှအကျိုးပေးနေတဲ့ကောင်းအားရှိဘယောကဝိပ္ပတိဖြစ်နေတယ်ဆိုလို့ရှိရင်အကျိုးပေးနိုင်မှာမလားမပေးနိုင်ဘူးဒါကိုသဘောပေါက်သိတယ်နော်မိမိရဲ့ကံအကြောင်းကိုမိမိနားလည်ရင်မိမိရဲ့စိတ်ထားစိတ်ဉာဏ်စိတ်ထားလေးကိုမိမိပြုပြင်ပြောင်းလဲပေးတတ်ဖို့မလိုဘူးလားဒီလိုလေဒါကြောင့်သောပန္နထောသူတော်ကောင်းသည်ကဧကေနကလျာဏကံမေနတခုသောကောင်းမှုကုသိုလ်ကံကြောင့်တမ္မာပြောခြင်းတမ္မာပြောခ၌ပရိသီတောယတ္တိလည်းယတ္တိသူသရိတာနိသူသရိတရားလုံးပါတို့ကိုပူရည်ဖြစ်ခြင်းဤသူသရိတရားအဲသူသရိဝစီသူသရိမနောသူသရိဒီသူသရိတရားတွေကိုဖြစ်ခြင်းနဲ့ဘာလဲသင်္ခသီလံဒတသီလရခတိပိသသီလံ၅ပါးသီလကိုဒတသီလံ၆ပါးသီလကိုရခတိသင်္ခင်းဆောင်လျှောက်၏၅ပါးသီလသင်္ခင်းဆောင်လျှောက်တဲ့၆ပါးသီလသင်္ခင်းဆောင်လျှောက်တဲ့ကာလတံပတိယနိဖတသဂါဇနောတပ္ပလင်္ကာရပရိမန္တိဒါရဇကိညာယောဣတတအနုသီကာတိပေသိတိကာလတံပတိမှယက်ကြည့်ပြီးတော့ဖြစ်ထုံးပေါ်ပေါက်လာကြတဲ့တန်ကြီးအုပ်ချုပ်မင်းလုပ်တဲ့ပုံကိုယ်ကြီးကလည်းအလုံးစုံသောတန်ဇာတို့ဖြင့်တန်ဇာဆင်တတ်တဲ့မင်းသမီးတွေကိုသူပုံကိုယ်နဲ့တင့်တော်တယ်ဆိုပြီးတော့သူ့ထံပို့ပေးကြတယ်ဟုတ်အဲ့ဒါကြီးတော့လိမ့်မကောင်းဘူးနဲ့ကြည့်ရနော်ကဲနောက်တစ်ခုယာနာဝဟနမဏိသဝနာရဇတာဟိဝေဒံတန်တံဘာနာကရံဧတတအနုသီကံတိပေသိတိယင်းနေကောင်းပြီဆိုတဲ့ယင်းနေဝရမယယရဏာရီကျွေးယရဏာရီငွေယရဏာရီစသည်ဖြင့်ယရဏအမျိုးမျိုးလက်ဆောင်အမျိုးမျိုးတွေကိုထုံပုတ်ကုန်နေတော်တယ်ကွယ်ဆိုပြီးတော့လမ်းလာပြီးတော့လှူကြတယ်၊ကမ်းကြတယ်၊ပြေးကြတယ်၊ကမ်းကြတယ်ကြီးလားကြီးလားဟမ်အလိတ်ကအကျိုးပေးခြင်းနဲ့ကံကြီးကသမ္မာပြောကမှာရည်ကြည့်နေတဲ့ပုဂ္ဂိုလ်ကိုဝရမယကျွေးငွေဉာဏ်ယထအစရှိတဲ့ကာမဝုဒ္ဓအစုစုတွေလက်ဆောင်ပန်းနံအမျိုးမျိုးတွေကိုလာပြီးတော့လှူကြတယ်တမညာအတိတ်ကံကံလေးရှိတယ်ပိဿုပံမှန်နဲ့တမ္မာပယောကရှိအတိတ်ကံနဲ့ပိဿုပံတမ္မာပယောကနှစ်ခုပေါင်းစပ်လိုက်တဲ့အချိန်ခါမှာထိုပုဂ္ဂိုလ်ကိုလူမဲ့တတ်မဲ့ပုဂ္ဂိုလ်ကြီးများစွာပေါ်ပေါက်မလာဘူးလားဘုကောင်ကငါနည်းနည်းမှကြည့်လို့မရဘူးဒီကောင်ကငါနည်းနည်းမှကြည့်လို့မရဘူးဟောသူများလက်လက်ပါပေါ်တာကွာသွားပြီးရှုံချနေတော့ကိုမပယောကဝိပတ်ကြီးဖြစ်မသွားဘူးလားသင်တော်ကြီးဘယောကဝိပတ်ကြီးဖြစ်သွားရင်မိမိအတွက်အကျိုးပေးခြင်းနဲ့ကံလေးတွေကနောက်ကိုထုတ်မသွားဘူးလားထုတ်သွားတယ်ဒါဘယောကနံပတ်ကြီးဖြစ်ဖို့လိုတယ်သူဟိုဘက်ကကောင်းမှရတယ်လက်နက်ပါတွေပေါ်တယ်ဘာဖြစ်လို့လဲဟမ်အတိတ်ကကုသိုလ်ကံလည်းရှိတယ်သစ္ဆုတ်ပံမှာတမ္မာဘယောကလည်းရှိတယ်ဒါကိုဒီနည်းအဖြစ်တော့ပြောရင်တော့ကံဉာဏ်ဝရိယလို့ခေါ်ပါတယ်နော်အလိကပြုစုပြုထောင်ခဲ့တဲ့ကံလည်းရှိတယ်။ပိစုတ်ပံမှသူကတမ္မာပြောကခေါ်တဲ့ဉာဏ်ဝရိယပြတ်ခန့်နေတဲ့ပိစုတ်ပံကုသိုလ်ကံလည်းရှိတယ်။အတိတ်ကံနဲ့ပိစုတ်ပံကံနှစ်ခုပေါင်းလိုက်တာပဲ။ဘယ်လိုအတိတ်ကံပိစုတ်ပံကံလဲလို့မေးတော့သီလကျင့်တယ်ကိုတကယ်လက်တွေ့ကျင့်တာသီလကုသိုလ်ကံနဲ့မဖြစ်ဘူးလား။ဖြစ်တယ်။သမာဓိကျင့်တယ်ကိုတကယ်လက်တွေ့ကျင့်တာသမာဓိကုသိုလ်ကံနဲ့မဖြစ်ဘူးလား။ဖြစ်တယ်။ပညာကျင့်တယ်ကိုတကယ်လက်တွေ့ကျင့်တာပညာကုသိုလ်ကံနဲ့မဖြစ်ဘူးလား။ဖြစ်တယ်။ဒီလိုကုသိုလ်ကံဒီရရှိအောင်ကြိုးစားအပ်လို့ခြင်းဆိုတဲ့ပယောဂကိုသမ္မာပယောဂလို့ခေါ်ပါတယ်။အဲဒီသမ္မာပယောဂမှာဉာဏ်ကြီးကရှင်းတွဲလျက်ရှိတယ်။ဒီလိုသမ္မာပယောဂဒီကိုငါကျင့်နေတယ်ဆိုတဲ့အသိလေးမှာဉာဏ်ပညာကလည်းရှင်းသွားပြတ်ထမ်းမှုမရှိဘူးလား။ရှိတယ်။တခါကြီးတည်းဒီအသိလေးမှာရှိလို့ဒီနေရာလာပြီးဒီတရားအထုတ်ကြတာပဲ။တခါကြီးဒီအသိလေးသာမရှိရင်ဒီနေရာလာပြီးဒီလိုတရားအထုတ်ပါမလား။မထုတ်ဘူး။ဒါဉာဏ်ရှိပြီးသားပဲ။ဒီတော့အတိတ်ကံလည်းရှိတယ်ပိဿုပံမှာဉာဏ်လည်းရှိတယ်ကျိုးစားအထုတ်ခြင်းဆိုတဲ့လုံလဝရိယပယောကလည်းမရှိဘူးလားရှိနေတယ်။ကံရဲ့ဉာဏ်ရဲ့ဝရိယရဲ့သုံးခုစုံလိုက်တဲ့အချိန်ခါမှာအကျိုးမပေးဘူးလားပေးတယ်သူကံလေးကသူအကျိုးပေးတာဒီတော့သူ့မှာလက်လာပါပုံများတိုက်တဲ့ကံကြီးကိုသူကထောင်ခဲ့တော့သူကလက်လာပါပုံများတယ်မိမိကလက်လာပါနည်းနည်းလေးပန်းချန်တိုက်တဲ့လက္ခဏာပါတယ်ပေါ့နော်
ခင်ပြောနေပြောရင်တော့လက်အဲလက်လဘပါရှားဒိတ်တဲ့ဂန်လေးကိုမိမိကထူထောင်ခဲ့ပြီးတော့မဖြစ်တယ်လက်လဘရှားပြန်တယ်တလောကပြောကြတယ်လောကကဒိတ်တာတော့ကြည့်ဖို့နော်လူမရဲ့လက်လဘကိုမိမိကအန္တရာယ်ပြုခဲ့ပြီးတဲ့အတွက်မိမိလက်လဘဟာလည်းအန္တရာယ်အလိုလိုဖြစ်ပေါ်မလာဘူးလားဒီပေါ်လာရဲ့ဆက်ကြောင့်ကံကံရဲ့အကျိုးကိုတက်ပြီးနားလည်မယ်ဆိုရင်မိမိတို့ရဲ့စိတ်ဓာတ်ကလေးတွေမိမိတို့ရဲ့လုံလောက်ပြောကလေးတွေကိုတစ်ဖြည်းဖြည်းပြုပြင်ပြောင်းလဲသွားတတ်ဖို့မလိုဘူးလားလိုပါသေးနော်ကဲဒီနေရာမှာဝိတုလေးတစ်ခုအထက်ကနေဆရာတော်ကထောက်ပြတော့ဒီဝိတုလေးကဘုန်းကြီးအမတန်ကြီးညိုပါတယ်နော်ဘယ်လိုပြောသလဲပပိစုပင္တောပိမဟာယတောဟောတိမဟာနုဘောဒီလိုသူတော်ကောင်းတို့ကအကယ်၍မြတ်ယဟန်ဘုရားကပ်ရောက်ခဲ့မယ်ဆိုရင်ရှင်ဘုရားကပ်ရောက်ခဲ့မယ်ဆိုရင်မဟာယတ်တော်ကြီးစွာသောအချံယံပရိသတ်ရှိမယ်ကြီးစွာသောနာမည်ကြီးမှုရှိမယ်မဟာနုဘဝကြီးသောတကုအနုဘောလည်းရှိမယ်ဘယ်လိုလဲဆိုတော့ဝိထုလေးတစ်ခုထောက်ပြထားတယ်ကုဋ္ဌကန္နရာဇာဆိုပြီးတော့ထောက်ပြထားပါတယ်နော်ကုဋ္ဌကန္နမင်းကဒီရိကာမကန္နအယမတရင်လုံးတော်မူတဲ့သူလသူတို့မှာမထေဆိုရဲမထေမြတ်ကြီးတစ်ပါးရှိပါတယ်။အဲဒီမထေမြတ်ကြီးကိုသူကသိပြီးတော့ကြီးညိုမြတ်နိုးတယ်။ကြီးညိုမြတ်နိုးတဲ့အချိန်ခါကျတော့မလုပ်ကြလဲ။ဒီနေ့မှဒီကုဋ္ဌကဏ္ဍမင်းကတိုင်ငန်းလှဲ့နေတယ်။တိုင်ငန်းလှဲ့နေတဲ့ဘယ်အရာရောက်သွားလဲဆိုတော့ဥပ္ပလဝါပိဆိုတဲ့အရာကလေးတစ်ခုရောက်သွားတယ်။အဲဒီဥပ္ပလဝါပိအရာမှသူကနေထိုင်ခြင်းအချိန်ခါမှာမထေမြတ်ကြီးကိုသူကအပင့်ခိုင်းလိုက်ပါတယ်။မထေရမြတ်ကြီးနဲ့အဲ့ဒီနေရာလေးကနီးကပ်နေပုံရတယ်။အပင်ခက်လိုက်တဲ့အခါကျတော့မထေရမြတ်ကြီးကလည်းကြွလာပါတယ်။ကြွလာပြီးတော့ဒီဥပ္ပလဝါပိအရက်နဲ့နီးကပ်နေတဲ့မာလာရမအကြောင်းတိုင်းမှာသတင်းသုံးတော်မူလိုက်ပါတယ်။အဲဒီတော့ရှင်မင်းကလည်းကုဋ္ဌကန္နမင်းကလည်းပါမေးတယ်။မထေရမြတ်ကြီးရဲ့မိခင်ဆန်ချင်းကပ်ပြီးတော့မေးတယ်။ကိန့်ခြေတော်ပိယယတိမထေရမြတ်ကြီးဘယ်လိုအာဟာရနဲ့သိခိုက်တော်မူသလဲ။ဒါကိုမေးကြည့်ဖုန်းကြီးလည်းမေးကြည့်ရအောင်ဟမ်ဘယ်လိုအစားများနှိမ့်ချကြလဲဒီလားရှင်ဟမ်ကျေဒီဘက်ကတော့လက်မေးကြည့်အောင်မေတ္တာကြီးဒီကောင်ကြီးဘယ်လိုအစားများနှိမ့်ချကြလဲဟမ်ဒါတော့တမျိုးစီရှိကောင်းရှိပါလိမ့်မယ်နော်ဒီမှာမထေကြီးကဘာကြိုက်တယ်လဲဆိုတော့သူ့အမေကိုမေးကြည့်တယ်မထေကြီးကိုတက်ရင်သွားမမေးဘူးဘာဖြစ်လို့လဲရှင်ကဘာကြိုက်တယ်ရှင်ကဘာစားကြတယ်ဒါကသူတော်ကောင်းတွေကိုမမေးသင့်နဲ့မေးကုန်ပါနော်ခုလို့